ကျွန်တော်ပြောတာမဟုတ်ဘူးเนาะအပြစ်နဲ့ပြောတာမဟုတ်ဘူးနောက်တစ်ချက်ကဘာလို့ကျွန်တော်ယူလာပေးတာလဲဆိုတော့လေနေရီကိုဆော့အုပ်ရောက်တာတိတ်ခဲရင်လည်းမရောက်ဘူးဘာလို့မရောက်လဲဆိုတာကလေကျွန်တော်တို့ဂျန်ကွားနေပြီးတော့အုပ်ဖို့ဗျာကားနဲ့တင်ပေးရင်ပေးမပေးဘဲနဲ့စားတဲ့ကပို့လို့ရှိရင်ရန်ကုန်မှာစာအုပ်တော့3,000ဆိုရင်ဒီရောက်လို့ရှိရင် 9,000 တော့ကျပါအဲ့တော့အခုကျွန်တော်ထွက်တဲ့စာအုပ်ဆိုရင်နော်ဒီကိစ္စလေးကကျွန်တော်မပြောဘူးလို့ပါဒါပေမဲ့ကိုစာဖတ်တဲ့ကိစ္စနဲ့ပတ်သက်လို့ဘာဖြစ်လို့မပြောဘူးလို့စဉ်းစားရလဲဆိုတော့စာအုပ်ကျွန်တော်အရန်ရောင်းရင်လို့ထင်ပါစို့လို့နော်အဲ့လိုမဟုတ်ဘူးကျွန်တော်စာအုပ်ကဆိုင်မတော်မတင်တဲ့စာအုပ်ဘာဖြစ်လို့ဆိုင်မတော်မတင်လဲဆိုတော့ဝဲဝဲမဝဲဝဲကွာတယ်လီဖုန်းဆက်ပြီးတော့မှလိုချင်တယ်ဆိုတော့မှပေးတဲ့စာအုပ်ကျွန်တော်စထုတ်တဲ့နေ့မှာပဲနော်ကျွန်တော်အရင်ရအောင်ရောင်းရတဲ့စာအုပ်အခုကျွန်တော်အဲ့စာကိုထွက်တာ10ရက်မကျော်သေးဘူးကျွန်တော် Facebook ပရိသတ်ဆိုရင်အကုန်လုံးသိကြပြီအဲ့ရန်ကုန်မှာတိုက်တိုက်မှာအထိုင်ထားပြီးတော့အဲ့ဒီမှာတယ်လီဖုန်းဆက်ပြီးတော့လာဝယ်ရင်ကျွန်တော်ပေးတယ်ဆိုင်ကနေပြီးတော့တယ်လီဖုန်းဆက်ပြီးတော့ကျွန်တော်ဆိုင်မှာလာလာမေးလို့ဘယ်နှုတ်ပေးပါဆိုရင်သွားပေးတယ်ဆိုင်မှာ3,000ရောင်းတဲ့စာအုပ်ကိုကျွန်တော် 2,500 နဲ့ရောင်းပေးတယ်ဘာဖြစ်လို့လဲဆိုရင်စပတ်စီကျွန်တော်စပတ်စီကျွန်တော်ဆိုင်ကိုလည်းကျွန်တော်တို့ကကော်မရှင်ပေးရတယ်အဲ့ဒီကော်မရှင်ကိုစပတ်ပရိသတ်လက်ထဲကိုရောက်စေချင်လို့ကျွန်တော်တို့ပေးတယ်ပြီးတော့ကျွန်တော်စေတနာကျွန်တော်ဘယ်တော့မှကျွန်တော်စာအုပ်တွေကိုနေကိုယူသွားလို့မရှိဘူးဘာဖြစ်လို့လဲဆိုတော့စီးဝါရှာတယ်လို့စာရေးဆရာအပြောမခံရင်လို့ဟုတ်အမှန်တိုင်းခတ်ထောင်ထောင်နဲ့ခတ်တင်းတင်းပြောမယ်ဆိုလို့ရှိရင်ကျွန်တော်လုံကြီးဝတ္ထုတအုပ်ရေးလို့ရှိရင်ကျွန်တော်ရွှေ22ကျပ်သားအထိရခဲ့တဲ့စာရေးဆရာပြောပါအဲ့တော့ကျွန်တော်ပတ်စံရှာတာမလို့အခုဘာလို့စာမဖတ်တာလဲစာဖတ်ဘာလို့နေရလဲဒီကိစ္စဆွေးနွေးကြတယ်ကျွန်တော်ဒါကိုပြောတာเนาะကျွန်တော်ပြောချင်တာကျွန်တော်ဆောက်မယောင်းခြင်းနဲ့ဘာမှမဆိုင်ဘူးเนาะကျွန်တော်ဆောက်ကအချိန်မျိုးကုန်လဲကုန်နေပြီဘာမှမဖြစ်ဘူးကျွန်တော်ပြောချင်တာလူတွေဘာလို့ဆာမဖတ်တာလဲအဲပြောရင်ဗျာအများစုကတစ်ချက်တည်းပဲပြောတယ်ဘယ်ဖက်မလဲကွာမင်းတို့ခေတ္တဝါနေမှာမတူတာပဲတဲ့ဒီနေ့ခေတ်မှာလောက်ရတယ်အများကြီးပဲအင်တာနက်လောက်လို့ရတယ် games ဆော့လို့ရတယ်ပြောတော့ကျွန်တော်တခုမှပြန်မြင်မယ်အဲ့ဒါဆိုရင်ဟောကောင်းပြီဥရောပနိုင်ငံတွေနဲ့အမေရိကန်နိုင်ငံကျွန်တော်တို့တက်ပို့ပြီးအဲ့ဒါတွေထိတ်ဆုံးရောက်လာတယ်ဥပမာကိုသက်လွင်တော့ရှိတယ်ဩစတြေးလျသူတို့စီမှာအဲ့ကိစ္စတွေကျွန်တော်တို့ရဲ့ I'm sorry ဆိုပြီးတော့ advance ဖြစ်ပြီးတော့တိုးတက်ခဲ့တယ်ဘာလို့ဒီနေ့စဖတ်လဲဘာလို့ဆောင်ရည်တန်းနဲ့ချီပြီးရိုက်နေရအဲ့တော့ဒီကိစ္စတွေပေါ်လာခြင်းဟာအဓိကအကြောင်းတော့မဟုတ်ဘူးဆိုတာသိထင်ရှားအဲ့တော့ကျွန်တော်လွန်ခဲ့တဲ့တစ်နှစ်လောက်ကဒီရုပ်တံတစ်ခုကနေပြီးတော့မိုက်ထိုးပေးပြီးတော့ဘေးကွန်းတစ်ခုမေးတယ်သူကတခုံမေးတယ်ကျွန်တော်လည်းတခုံပဲပြန်ဖြေရမယ်နောက်ကနေပြီးတော့ဘာကြောင့်မလို့အရှိကြီးဖြေခွင့်မရှိဘူး1 minute interview ပေါ့ဆရာတဲ့ဆရာတို့တုန်းကလို့ဘာလို့တက်တူចောင်းတူចောင်းသားတွေဆာမဖတ်တော့တာလဲကျွန်တော်လည်းတခုံပဲပြန်ပြောလိုက်တယ်တက်တူတွေလဲခွင့်နဲ့ရောက်တဲ့နေရာဆက်ပြီးတော့ခလေးတွေဆာမဖတ်တော့ဘူးအဲဒါရှင်းရှင်းလေးပဲကျွန်တော်ပြောတာခင်ဗျာအဲ့ဒီတက္ကသိုလ်ရောက်ဖို့2နာရီကြာတယ်တက္ကသိုလ်ပြန်လာဖို့2နာရီကြာတယ်4နာရီပင်ပန်းလာတယ်ဘက်ကလေးမှဆာမဖတ်ချက်အဲ့ကျွန်တော်ဆက်ပြောခွင့်မပေးတာပြောခွင့်ပေးရင်ကျွန်တော်ပြောမယ်အဲ့ဒါခစ်နဲ့ဆိုင်တယ်ကျွန်တော်တို့ခစ်ဆက်ဖတ်လို့ကောင်းတယ်ကြိုက်တဲ့တက္ကသိုလ်နားမှာစာကြည့်တဲ့အကြီးကြီးတွေရှိတယ်ကြိုက်တဲ့စာအုပ်ဆိုင်မှာစာအုပ်ကောင်းကောင်းဈေးဘောဘောဝယ်လို့ရတယ်ဒီနေ့ဘယ်တက္ကသိုလ်နားမှာဘာစာကြည့်တဲ့ရှိတယ်လဲတက္ကသိုလ်တစ်ခုရှိပြီဆိုရင်ဘီယာဆိုင်နဲ့တက်ခိုကန်တွဲပါလာတယ်စာကြည့်လိုက်မရှိဘူးအဲပြောချင်တာကဒါခစ်နဲ့ဆိုင်တယ်အဲ့တော့ကျွန်တော်အလကားပြောတာမဟုတ်ဘူးကျွန်တော်စာဖတ်ပြောတာထောက်ကျွန်တော်တို့19ရာစုရဲ့ဒုတိယပိုင်းမှာအင်္ဂလန်နိုင်ငံစာလုံးဝမဖတ်ဘူး19ရာစုဒုတိယပိုင်းဆိုတာဘယ်တော့မှလဲဆိုတာ1850ရဲ့အထက်ကနှစ်ပို့ပြီးတော့မျက်လုံးနဲ့မြင်ရင်ကျွန်တော်တို့နိုင်ငံကိုအင်္ဂလိပ်တွေလာသိမ်းပိုက်တဲ့နှစ်အဲ့ဒါ19ရာစုဒုတိယပိုင်းအဲ့ဒီအချိန်တုန်းကအင်္ဂလိပ်တွေနယ်ချဲ့နေကျွန်တော်နိုင်ငံကိုချဲ့တယ်တရုတ်ကိုချဲ့တယ်အင်ဒိုနီးရှားကိုချဲ့တယ်အဲ့လိုလိုက်ပြီးလက်ပတ်ပြီးတော့သူများနိုင်ငံတွေကိုကိုလိုနီသိမ်းပြီးတော့မှအဲ့ဒီနိုင်ငံကတရားစာတာတွေကိုနောက်ကနေပြီးတော့သူတို့ကွန်မြူနီတွေဝင်လာပြီးတော့ထုတ်ယူနေချေပြောချင်တာနယ်ချဲ့ပြီးစီးပွားရှာတဲ့အချိန်အဲ့ချိန်မှာအင်္ဂလိပ်တွေစာမဖတ်ဘူးလို့အဲ့ဒါဘယ်သူပြောတာလဲဆိုတော့ဂျွန်ရပ်စကင်းဆိုတဲ့အင်္ဂလန်ကတကယ်စာပေပညာရှင်ကြီးကပြောလိုက်တယ်မင်းတို့အင်္ဂလိပ်တွေအဲ့ဒီလိုနယ်ချဲ့ပြီးတော့စီးပွားရေးတောင်းချမ်းပြီးတော့စာမဖတ်လို့ရှိရင်တနည်းလူမျိုးပျောက်နေမယ်အဲ့ရစာပြောတယ်ပြီးတော့မှသူကဘာတွေဆိုပြီးအချက်လက်တွေပြောတယ်ဗျအဲ့ပြောတဲ့အချက်လက်တွေကဒီနေ့ကျွန်တော်နိုင်ငံမှာဖြစ်နေတဲ့အချက်လက်တွေနဲ့ထပ်တူထပ်မြပဲဒါမဲ့ကျွန်တော်ရှေ့မှာဆိုလို့မပြောတော့ဒါမဲ့နောက်ဆုံးတစ်လုံးမဲ့သူနှီးကုန်းချုပ်ပြောတယ်ကမ္ဘာပေါ်မှာတဲ့ဘယ်နိုင်ငံမဆိုခစ်ပြက်နေတဲ့နိုင်ငံဟာစာမဖတ်တော့ဘူးအဲ့ကျွန်တော်ပြောချင်တာဒ
ဒီနေ့ကလေးတွေစမဖတ်ချင်းအဓိကတရားခံဟာခက်ပြက်နေတာပဲအဲ့ဒါစဉ်းစားကြည့်ကျွန်တော်ခက်တွန်းမိသားစုတစုမှာအိမ်တော်ဦးစီးတယောက်အလုပ်လုပ်ရင်ထမင်းစားလို့ရတယ်ဒီနေ့အကုန်လုံးကကြီးပွားရေးထဲမှာနော်ထမင်းစားဖို့ကပိုအရေးကြီးတယ်ပတ်စံကိုခြွေတာဖို့ကပိုအရေးကြီးတယ်အဲ့ဒါကြောင့်ကလေးတွေစမဖတ်တာအဲ့တော့ကလေးတွေကိုစာမျက်မျက်ဖတ်စေခြင်းခက်ကိုမျက်မျက်ပြောင်းအောင်လုပ်ပေးပါဒါအဖြစ်နောက်တစ်ခုရှိတယ်စကပုံတစ်ခုရှိတယ်အာနာရှင်ဆိုရဟာတဲ့နိုင်ငံတနိုင်ငံကိုနှစ်20အုပ်ချုပ်ခြင်းအဲ့ဒီပြည်သူကိုစံမဖတ်အောင်လုပ်လိုက်ပါနှစ်40နှစ်ဆတိုးအုပ်ချုပ်ခြင်းနောက်တနည်းရှိတယ်စံမတက်အောင်လုပ်လိုက်ပါအာ40လည်းနည်းသေးတယ်ဒီတဲ့ပုံများများအုပ်ချုပ်ခြင်းသေးသလားရတယ်အဲ့ဒီနိုင်ငံကပြည်သူတွေအကျင့်ပြတ်အောင်လုပ်နှစ်100အုပ်ချုပ်လို့ရအဲ့ဒါကတရုတ်ကလာတဲ့စကောတိတ်ကြောက်စာကောင်းဘာဖြစ်လို့ကြောက်စာကောင်းလဲဆိုတော့ကျွန်တော်တို့အဆက်ဆက်ခေါင်းဆောင်တွေကအင်္ဂလန်ဘာသာရေးကန့်ဆိုင်တာနော်တရားအားထုတ်တဲ့သူများတယ်တရုတ်အားထားတာလေအဲ့တော့အဲ့စကောအတိုင်းကျွန်တော်တို့စံမဖတ်အောင်စံမတတ်အောင်လုပ်နေတာလားဒါကျွန်တော်တို့စဉ်းစားခွင့်ရှိတယ်တန်တရားကျွန်တော်ဝင်ခွင့်ရှိတယ်တကယ်မဟုတ်ရင်တော့အဲ့လိုဆိုရင်ကျွန်တော်ပြောချင်တာသူတို့ကကျွန်တော်တို့ကိုနှစ်များစွာအုပ်ချုပ်ခြင်းလို့စာမဖတ်အောင်စာမတတ်အောင်လုပ်တယ်ဆိုရင်သူတို့ဆင်ထားတဲ့အကွက်ထဲကျွန်တော်တို့ဘာလို့ဝင်ရမှာလဲသူတို့ချိုးထားတဲ့ဖဲကိုကျွန်တော်တို့ဘာလို့ကစားရမှာလဲသူစာမဖတ်စေခြင်းဘူးဆိုဖတ်တယ်ကွာမင်းမဖတ်စေခြင်းလို့ကိုဖတ်တယ်လူတယောက်စာဖတ်တဲ့ကိစ္စမှာငါအတွက်ငါမိသားစုအတွက်အဲ့လိုဖတ်လို့မရတော့ဒီနေ့ကျွန်တော်တို့စာဖတ်နေတာကျွန်တော်နိုင်ငံအတွက်ကျွန်တော်လူမျိုးအတွက်အဲ့တော့နောက်တစ်ခုကအင်မတန်ကောင်းတာစိတ်ချရဆုံးအလုံးဂျုံဆုံးနိုင်ငံရေးလှုပ်ခြင်းဟာစာဖတ်ခြင်းပဲခမရို့ပုံမှန်ဆက်ရှိလည်းမရှိဘူးငါးခါဝေးလည်းမရှိဘူးငါးကြိုက်လည်းမရှိဘူးစာပဲဖတ်စာဖတ်ရင်အဓိကနှစ်ခုသိကြတယ်တစ်ခုကဒီတည်းမှာဥနောက်ခွင့်ပြောလာလိမ့်မယ်သုတ္တရသနှလုံးသားခွင့်ပြောလာလိမ့်မယ်သုတ္တနဲ့ရသနှလုံးသားနဲ့ဥနောက်ခွင့်ပြောတဲ့ဘယ်နိုင်ငံသားကိုမဆိုအနာရှင်အကြိုက်အုပ်ချုပ်လို့မရဘူးအဲ့တော့စာမဖတ်တာကျွန်တော်တို့မှာခစ်ကြောင်ဆိုတာလေဒါဒီမှာကျွန်တော်မိမောင်းထိုးပြီးတော့ကျွန်တော်ပြောတာပါเนาะအဲ့တော့အခုကျွန်တော်တို့ကကျွန်တော်တို့လိုချင်တဲ့ပန်းတန်အဲ့ပန်းတန်ပြန်မလဲဆိုတာကျွန်တော်စပြောပါမယ်အဲ့ပြောမယ်ဆိုရင်ကျွန်တော်အထောက်ထားနဲ့ပြောပါမယ်1948 January 4ရက်နေ့ဒါလူတိုင်းသိတယ်လွတ်လပ်ရေးနေ့အဲ့လွတ်လပ်ရေးနေ့တနေ့တည်းမှာကျွန်တော်နိုင်ငံကိုပုံနွဲ့နွဲ့တက်တဲ့အစိုးရကဖဆဖလာအစိုးရဝန်ကြီးချုပ်ဦးနုသူတို့ဘာလုပ်လဲသူတို့လုပ်ခဲ့တာလေးကိုလိုက်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့နိုင်ငံရဲ့ပန်းနိုင်အဲ့မှာတော့ပေါ်လိမ့်မယ်အဲ့ဒီမှာကမ္ဘာပေါ်မှာရှိတဲ့နိုင်ငံတိုင်းနိုင်ငံတိုင်းလုပ်တဲ့အလုပ်က3ခုရှိမလွတ်လပ်ခင်မှာလဲအစင်သင်ပြင်ဆင်ထားတဲ့အလုပ်3ခု1ကနိုင်ငံတော်အလံ2ကနိုင်ငံတော်သချင်း3ကလွတ်လပ်ရေးကြေညာစရံအဲ့3ခုအစဉ်သင်းဖြစ်နေရအဲ့လွတ်လပ်ရေးရတဲ့နေ့တိုင်းအလံကိုလွှင့်မယ်သချင်းဆိုမယ်ပြီးလို့ရှိရင်လွတ်လပ်ရေးကြေညာစရံကိုဖတ်ရအဲ့တော့ကောင်းပြီအဲ့လွတ်လပ်ရေးကြေညာစရံဘယ်သူရေးခဲ့လဲလွတ်လပ်ရေးကြေညာစရံကိုရေးခဲ့တာကဗိုလ်ချုပ်ဆန်းနဲ့တကွကြဆုံးသောခေါင်းဆောင်ကြီးများမကြဆုံးမဲ့ကြံခဲ့သောခေါင်းဆောင်များပညာရှင်များပညာရှင်များဆိုဆရာကြီးသခင်ကိုရောမှန်းခဲ့သောသဘေပညာရှင်များအလုံးစုပြီးတော့ကျွန်တော်တို့လွတ်လပ်ရေးကြေညာစရံကိုရေးပါတယ်။ဘာလို့ဒီကိစ္စကိုပြောလဲဆိုရင်လွတ်လပ်ရေးကြေညာစရံဟာဘလောက်ရေးကြီးလဲဆိုတာသိစေချင်။ဘလောက်ရေးကြီးလဲဆိုတော့ဥပမာပြရစရာတစ်ခုရှိတယ်။အမေရိကန်နိုင်ငံလွတ်လပ်ရေးရတဲ့အချိန်မှာလွတ်လပ်ရေးကြေညာစရံကိုထုံးစံတိုင်းပဲဖတ်တယ်။ဖတ်တော့အဲ့ဒီလွတ်လပ်ရေးကြေညာစရံကြီးကဗျာကျွန်တော်ခေတ်စကားနဲ့ပြောရင်ပေါက်သွားတယ်။ဒီကဘာလုံးဟာအရန်ကောင်းတဲ့လွတ်လပ်ရေးကြေညာစရံအရန်ကောင်းတော့အရန်ကောင်းတော့ပဲအရန်ကောင်းတာပဲနောက်ပိုင်းမှာဘလူရေးလဲဆိုတာနောက်ကလိုက်လာတယ်ဘလူရေးတော့ဒီလောက်ကောင်းတာလဲစုံစမ်းလိုက်တော့အမေရိကန်လူမျိုးသောမတ်ဂျက်ဖာဆန်ရေးတယ်ဂျက်ဖာဆန်ရေးတယ်ဆိုတော့အဲ့ဂျက်ဖာဆန်ဆိုတာဘယ်ပါတီကလဲဘယ်သူလဲဘာလဲညာလဲမေးတော့အဲ့သောမတ်ဂျက်ဖာဆန်ဟာနိုင်ငံသမားမဟုတ်ဘူးနိုင်ငံသမားမဟုတ်ဘယ်နဲ့ဘာလို့လိုလဲရေးကျင်တာသရန်ကိုဝင်ရေးခိုင်းတာလဲပြောကျင်တာကျွန်တော်ဒီစာကြည့်လိုက်နေပတ်သက်လို့ဒါလေးလဲအဲ့သောမတ်ဂျက်ဖာဆန်စာရမ်းဖတ်
Sayang peluang jiwu, tapi nasi biar, tapi cuan jin lono tugu, lola ye cina zaman jere cima teh dongai. Tua balu dah leso miliana, bangjo teti, aik bangjo teti ya. Amerika ni ngan lola doma, lola ye cina zaman jedu cina teh syabu kawa ti, ti doroma. Amerika ni ngan ke min bangjo teti lola lelo, ngan lola ngan ide wemaroso, biobio tu amak wen yue kena, tu ni lah bajinia pini mana ni. Tuh baju ni apa ni? Amat juga ni. Dulu beli ni, lihatnya terdah, tamadap je. Eri tamadah hal, lola yeja gaza, tadi amya tamadah, Thomas Jefferson. Kebawa mah Thomas Jefferson ni betul lo, record lo thara, nacesi. Utar lo orang, alih pandriya dia, pece mandriya lesro, tuah usi mah, tamadah laza. Tengah ni, ni baru lelu biar ecchi ma, jono teriya. Balu teriya lelu teme. Kebawa ma kot me kosa koye kota biar laga de biama majuwe lolo dale Thomas Jefferson. Dini ti, dulu de biama majuwe ko ecchi aku pesan sabi lolo de temada kebawa ma mesiu. Tu ne niwa, si de temada urukwe temada. Kosa jaga nunengan obyang lude, tempesen lolo de. Kebawa mah elu tu muda resi ni resi macam, cina orang ni ngan ngaze neva di resu tak allah cina dah duri ya. Orang mah bawa ya, Amerika Amerika, bapa ni ngan yang China lah, yo Eropa ni ngan bawa. Ada mula Amerika ni ngan terus terus bapa mah bini ni, ni mah bini ni. Elu thale baru, tuha elu, tu tak muda pun je resi macam, tu biarlah sini ni, tu cahlu so yujin ni, ngan yang China ni, ngan milenai. Tapi, ayo ngapasan yang ngalau meli, ngau tak mada kana orang jadul di nabi. Ngapasan ngasa ngatme ngasa ngai ngani tu nengan orang pide kuenye pandemai tanji biang lulai de. Lulai de cima ya, di mana tujuh hari nace tewe. Tercakap ngau tak mada pilih ada cima, keliru ya pinyai udah biang. Nengan tenengan si dan jawab yang jom cakap lungen ini keliru pinyai dam. Rumah itu sukses. Eramnya. Erau usaha begitu lama. Namanya kan, eri tu telar eh cina, lebih lumeh piatana, tuh ikhwal eh piatana. Erau jangan sih, di ni cakap, di ni kuba cukup lama ni, jangan lama dah. Kalau piat telar, teman dah. Erau, pinya ego usaha begitu lama le, emnah yosih na tu lama lama ni dia. Tuah, dah lama cina, dah lama cina, mah di jauh mah di kiri pinya dah, di college sah cina, kuah lama cina. Eh lama cina ni tuai bila mah baca ka, thabar orang mah tersel lula cina, lodo tinai de. Pinya itu budget tersebut bila, wah, ah, main tersebut ni aku kene bayar mai, okay, kene juga. Jangan tunggu tu pasal tu sahaja. Tu ni ya, sih sih ni. Tu laut china agung laut deh, nengah nua pinan nua pinan pinan, nengah pasal nengah laut deh, pasal laut. Doi nua ni ni tu sih nua lah ya. Takkan lejar lah, tu pasal sahaja laut, meluai deh je. Tu tengen jenuh, lambi orang. Oh ni ni malu, ngah laut china main pasal sahaja lah, ngah kau sih nengah nua main ajuin mac, ajuin mac tu shopi babi laut dah. Lolo, pertama lini maring, pinya ya, yang tela, lah tu boleh, yang cek, luje luge mianlah. Aje mah, dudia terdah naul lini. Seni diri, Thomas Jefferson, tamdap cepat. Tamdap le, seni seno, tapi anggota kau ni, dudia mian sudah jaga, balai so. Tusai lokain hari tuisin ni, kalau tu suai lah. Suai lah, di mana kau mimpi ni, mah balu kain, ngah balu arah, balu arah, baby, pasal ni tau lah. Tong tong tong, nampak tu siapa ni? Yang be yang be yang ni biar, kau macam ini cara biar buat siapa? Ayo, gawapa mah? American lo nengah ni mah, tempat asyik ni lo biar, ini biar buat ada dua apa sih? Ayo, ini biar mah, woh, no? Jangan lo nengah so, no? American ni terotol ni, no? Tempat asyik lo, ini biar deh. Jangan lo nengah, tempat asyik lo, wenyi asyik lo, nyonjo lo apa sih? Ini tu ngalo, ngalo. Mayo mesin, ngalor. Eh, tapi tu kurang sih lah, bagus lah so. Kamu yang ini juga ada tempat dah sih nengah. Aku ni ni aja orang bapak dah le. Mereka nengah tisu mah. Ini ngalor bayne, nyonjo buat ini ngalor bayne, jono nengah bapak dah. Asyik tu nengah bapak dah, sih sih ni. Kalau nengah bawa mata sa, tajin mah tajin, dikisah, na. Lo, jono pior ni lah, bayau dah le sih lah. Eh, lola ini cina tu na, yang jeji deh sura, jora. Lo, cina ni ngan lola ini cina tu na, eh lobe, emang jeji deh, bojong sangkuran, usi biji ker, erai yo sapat.
拍比的车嘛，哎呀，我们老师来说，对你动力啊，操控是够，但是啦，实在啦，哎，把稳定嘛，不要，但是把稳定就慢慢，哎，又拍的，拍比的车嘛，老把老来说，奖金比了，这啥说话嘞？问你不呀？奖金的车个高级些的，哎，稍微是奖都有干比了，喏，奖金，哎嘛，嗯，这种车面上了，这车牌比我们都高级些，那么的，哎，搞啊，业绩怎么？这种落地机的。General di sana tu, unu suwa, no, tu orang tu suwa win win ni dek, no. General di, bumbu nuen lalap di sedo nengan dijigo, ni mana nengan? Siman kangwe ocho ya nai. Lalai itu ada beda ke do bojong san, cama ke di lansen dai, sisa cite ocho bami. General ia zakan itu lalai mai, lalai te ngaruh ni mana nengan? Bojong lansen ocho bami.啊！第二，就侬好来讲讲些爱道的。第二，俺班呢哈，不叫男生，伢欧洲部爱道班。哎，就侬说，不叫男生爸嘞，没有洋娃娃呗，都差不多么的。哎，哎妈的，看太比拍子拍子拍子，把你包烂了，讲真的，过节。那我们爱过节的嘛，就侬话吃吃长沙嘞，长沙人，没包嘞，得吃过了，就侬表来没，包嘞吃吃没表了，死了。到时候就那罗棉麻路棉花，奶奶安那得得呀？哎呀，比如嘞，那个俺们有小队呢，下来吃吃吃，那个花里拉巴拉，大里巴拉嗦，是那嘛收入？那维沃阿皮嘛收入？就那罗的，不不，奶奶罗来皮皮到南岸的几个，等奶奶的亲人的卡卡奶，是欧洲人的欧洲版，好不好？哦，阿那班人哦，都看咩哩？欧洲去了，欧洲啊，然后嘛，奖金他落落，天嘛走落，冇把握个啦咯。哎，然后奖金哦，奖金比较白要到来说，苏里皮啊，苏里皮还细嘛，麻烦都要颁奖，颁奖呢要到来，维尼都会咯。然后表为啥多出点么天呢？然后罗来爷呢话，维尼的颁奖呢要来是咯，爬到楼台是说，哎哩嘛，罗来爷交代一对欧米茶，杜婆比欧米茶呢，哎，欧米茶会嘛，维尼就阿得。我弄个民工表嘞，都表嘞民工，香港嘞，把老铁讲嘞说，今年就那骗你人嘞，表面难搞嘞。哎呦，哎呦，俺老说生产几多表，也难搞嘞，不老搞嘞，表面难搞嘞。哎，民工女表面难搞嘞，民工女表表变大嘞表，但老来人嘛都是老开的。哎呦，就那话嘞嘛表了，那哎招待女表，别公务员，别 engineer， 少得把人家啥滴滴去的。不买没呀？票没票？要紧啊！交代你撇来，撇来了交代我嘛啥的，然后要了钱咋接？啊，得过了咋接吧？哎，交代我嘛啥的，伊啥的？哎，啥的呀？可能真正的过节来是的，那比如啥不叫拍的，落来也今年子啷啥来是？啊，老唔讲嘛咯，你交代爸爸来嘛，可能啥嘛嘛啥，没啥目标，没啥喏。罗拉也今年子啷个阿伯得三百文件写的南北的嘛，阿伯伢得苦了白记的。哎，就那说对呀，罗，把路对没了嘞，那没了，东没了，西没了嘞，超空些过的才的，把账没记完呢，伢个把账记的嘞。哎，伢的不就两千七六？他说，这今年子啷记的钱话，不就个的伢个都两千的呢，都太白了，不就一个的，哈。冇咯，偏嘛啵，那哎牙不叫烂子，哎交代冇嘛牙好意的，哎咯，像那特别了，都得先表现啊，像那都那样的乌地节不叫烂子来欧洲没，哎你不叫烂子别嘛死了，交代冇嘛死了，别那提起来，第那提起来，就那都没啥的，他别咩，哎呀罢了咯，像那比都没咩自由的样的，像那家人没啥啊，他都买咩，多都没啥的。他们就那罗家进啊，巴嘞，不就人家巴嘞，白罗亚马嘞，就那罗这个药哦，当然亚没，不当然没有，哎然后就那药不亚没，都是龙胆素了些，沙达那那小亏嘞，大部分嘛，今年开大部分，那低价素了些，到前年嘛低的，大多呢低下来，啥，那办事的也不亚，他办啊，就那罗南岸也办啥么？特别啊，就那南岸诶，欧洲木，白沙木白嘛，都白伊台说，就那路云南岸罗伊地，咯，就那我们大家看见啦，就那路云南岸罗伊地咯，就那奥莱丹奥莱丹，就那路啊克雷里咯，你妈逼没帮你，多多蛮蛮嘛呢，
ူဘာပြောချင်တာလဲဆိုတော့ကျွန်တော်တို့နိုင်ငံတော်ကြီးဒီဆိုဒီမှာကျွန်တော်တို့နိုင်ငံတော်ပိုင်သောရင်းမြစ်တော်တော်တဘာဝတယံဇာတပစ္စည်းအလုံးအဲ့တော့စောစောကိုကြင်မီပြောသွားတယ်နော်ကျွန်တော်တို့ထွန်းလို့မရတဲ့လျက်စစ်အားတွေနော်ကျွန်တော်တို့ဆောက်လို့မရတဲ့ကျွန်းသစ်တွေကျွန်တော်တို့ဝစ်ဆွင်လို့မရတဲ့ကြောက်စိမ့်တွေရွှေတွေဗမာတွေအဲ့ဒီတယံဇာတပစ္စည်းအလုံးကိုခြုံပြီးတော့ကျွန်တော်တို့နိုင်ငံတော်ကြီးတည်လို့ကျွန်တော် online နော်အဲ့စာထဲမှာလည်းအဲ့ဒါပဲပါတယ်ဒါပေမဲ့အဲ့ဒါဟာကျွန်တော်တို့ရဲ့နိုင်ငံရဲ့ပိုင်ဆိုင်မှုကိုပြောတာအဲ့တော့ကျွန်တော်တို့နိုင်ငံတော်ကြီးတည်တဲ့တစုံတယောက်ထဲရတော်လကောင်တသင်းတက်ဖွဲ့တဲကတော်လကောင်ရယူပိုင်ဆိုင်အပ်တော်အမွေဆိုင်ပစ္စည်းမဟုတ်ေဘောကြတာအမွေတိုင်းပစ္စည်းမဟုတ်လို့ပြောတာเนาะမရှိတော့ဘူးတော်တယ်啊ကျွန်တော်နိုင်ငံက68ရာခိုင်နှုန်းတက်တော်ရှိတဲ့နိုင်ငံတနိုင်ငံလုံးကကြက်ဆိုလို့ရှိရင်68ပြားတက်တော်အခုကျွန်တော်24ပြားပဲရှိ 24% ပဲရှိတော့ကျန်လာတယ်မရှိတော့ဘူးအဲကျွန်တော်ရင်းမြစ်တော်တော်သဘာဝပစ္စည်းတွေဟုတ်တယ်เนาะအဲ့ဒီမှာအဓိကကျွန်တော်ခံစားရမယ့်စကားလုံးကျွန်တော်ပြောမယ်အဲ့ဒီမှာမိဘဘိုးဘွားပဲပစ္စည်းမဟုတ်ဘူးလေပြောချင်တာအဲ့ဒီပစ္စည်းတွေမှန်သမျှမင်းတို့အမွေဆိုင်ပစ္စည်းမဟုတ်ဘူးဆိုတာမင်းတို့အဖိုးတွေအဖေတွေအမေတွေကပေးထားတဲ့ပစ္စည်းမဟုတ်ဘူးဒီတဲ့ပို့ပြီးတော့ရှင်းအောင်ပြောရင်ကျွန်တော်တို့ငွေချင်းတွေလက်ဖေးဆိုင်မှာပြောသလိုအဲ့ဒါမင်းအမေရဲ့ကွက်လက်ပစ္စည်းမဟုတ်ကွက်လက်တော့ကျွန်တော်မထွက်ရဘူးကွက်လက်ကွက်ကိုဖြည့်နော်ကွက်ကိုဖြည့်အမေမေကွက်လက်ပစ္စည်းမဟုတ်ပါဘူးနော်ကျွန်တော်ပြောတာကွက်လက်ပဲပြောတာနော်စဉ်းစားရင်စဉ်းစားသလိုစဉ်းစားသူမှအပြည့်ရှိသည်အဲ့တော့အဲ့လာပြီးတော့မှသူက highlight လုပ်ပေးတယ်ထပ်ပေးလိုက်တယ်ဘာဖြစ်လဲကျွန်တော်တို့နိုင်ငံတော်ကြီးစီတဲ့တစုံတယောက်ထဲရတော့လကောင်တသိန်းတစ်ခွက်ထဲရတော့လကောင်ကြိုးကင်အုပ်ချုပ်စီမံခန့်ခွဲအပ်တော့အရာများလည်းမဟုတ်ပြောချင်တာမင်းတို့လည်းမပိုင်ဘူးမင်းတို့လည်းစီမံခန့်ခွဲလို့မရဘူးအဲ့နှစ်ကြောင်းဖတ်ပြီးတော့ကျွန်တော်ကတော့ဆိုင်ဆိုင်ကြပြဆိုင်ရနည်းနည်းဒါနည်းနည်းချောင်းတော်တော်များလျှောက်တွေးတာပေါ့နော်တွေးချောင်းတော်တော်တွေးတာပေါ့အဲ့ကျွန်တော်ဆက်တွေးတာအမလီဘောကျော်ဟာဘာလို့ဒီတကြောင်ထည့်ခဲ့လဲခြံခဲ့လဲမသိဘူးနော်ကျွန်တော်ဆော့ပင်နေမြန်မြားထိုးရေးလို့ရရင်ကျွန်တော်သွားထိုးရေးပေးခြင်းနဲ့နော်ကျွန်တော်ခေါင်းနဲ့ပေါ်လာတဲ့အကြောင်းလေးကျွန်တော်ရွတ်ပြမယ်ကျွန်တော်တို့ဒီနိုင်ငံတော်ပိုင်ဆိုင်သမျှပစ္စည်းအားလုံးတို့ဒီမြည်သည့်ဥရလူအမလီပိုင်ဆိုင်အပ်သောဥပိုင်ပစ္စည်းများမဖြစ်စေရအဲ့ဒါဆိုရင်ပို့ပြီးတော့ပြည့်စုံတော့ဗောနော်ပြီးတော့မှအဖြေပေးတယ်ဗျာဘုရားအဖြေပေးထားတယ်ကျွန်တော်တို့နိုင်ငံတော်နဲ့နိုင်ငံတော်ပိုင်မျိုးစည်းဝါဝါတို့ဒီတဲ့ကျွန်တော်တို့နိုင်ငံတွင်းနိုင်မိတိနေထိုင်ကြကုန်သောရက်ဝဲရက်နိမြစ်သည့်ရက်ဒေသကမဆိုတိုင်းရင်းသားပြည်သူအားလုံးကပိုင်ဆိုင်အပ်သောအရာများဖြစ်သည်ရှင်းကျွန်တော်တို့တစ်တွေကျွန်တော်တို့မြစ်တွေကျွန်တော်တို့တောင်တွေအခုတော့တောင်မှာပြောတယ်တွင်းဖြစ်နေပြီအဲ့မှာလည်းတခါလေကြသွားပြီးစဉ်းစားမိတယ်နော်ကဘာမှာ David Coverfield တော်လာကြီးရဲ့ယထာဖြောက်တယ်ဘာဖြောက်တယ်ညာဖြောက်တယ်ဟာကျွန်တော်နိုင်ငံမှာလာခဲ့သားမှာအမတောင်ဖြောက်ပြီးတွင်းတောင်ဖြစ်သွားသေးတယ်ဒီကောင်လန့်သွားမယ်နော်ဒါကြီး David Coverfield လောက်ပြရဲမှာမဟုတ်တော့ဘူးယထာလောက်ဖြောက်ပြရဲတော့မဟုတ်ဘူးမစိတ်ညို့နဲ့တစ်တော်ကြီးသာသန်းပြောက်ချက်ချင်းပြောက်သွားတယ်ဟိုတောင်ကြီးလာသန်းပြောက်တွင်းကိုဖြစ်သွားတယ် Coverfield ငိုမယ်အဲ့တော့ပန်းဆိုင်မှုနဲ့ပတ်သက်တဲ့ဘ ෝජ ုတ်လန်းခြင်းဆိုတာအဲ့ဒါပဲကျွန်တော်တို့ပန်းနေရအဲ့ဒါပဲနိုင်ငံတော်ပိုင်ပစ္စည်းမှန်သမျှပြည်သူပိုင်ရမယ်အတို့ကြုတ်မှတ်ထားလိုက်နော်ကျွန်တော်နိုင်ငံရဲ့ပန်းဆိုင်သမျှပစ္စည်းဟာပြည်သူပိုင်ပစ္စည်းပြောတာပြောရတယ်ပြောတာတိတ်အားမကြီးဟိုတော့ကြောက်ပတော့မှပြန်လာတယ်ပုပ်ပားတောင်ကုန်းဖြစ်နေအဲ့ဒါနဲ့ပဲမေးကြည့်လိုက်တယ်ဟာပုပ်ပားဘောကသစ်တွေဘယ်ရောက်ကုန်လဲဆိုတော့ဟာဆရာတမလန်းတို့ကျွန်းတို့အကုန်တေးရောက်ရောက်သွားပြီတဲ့ကျန်တဲ့ဟာတွေထင်းဖြစ်သွားပြီတဲ့ဟာဘာဖြစ်လို့လဲဆိုတော့ဟာမူကြီးကတော်တယောက်ကနေပြီးတော့လက်ဖက်ဆိုင်ချင်လို့ဆိုကဲပြတယောက်တည်းကလက်ဖက်ဆိုင်ချင်လို့ကျွန်တော်တို့ပူပါတောင်လုံးဖြစ်အဲ့ဒါမျိုးတွေအများကြီးပဲကျွန်တော်တို့ကဒေါနာတောင်အောင်ပြန်လာတယ်ပြောဆုံးမှာမဟုတ်ဘူးပြမြင်သမျှတောင်ပြင်နေပဲတောင်ပေါ်ဟာမရှိတော့ဘူးမှတ်သားထားလိုက်တော့ဘာမှမရှိဘူးအဲ့တော့ပြောချင်တာကဒါဗိုလ်ချုပ်လမ်းစဉ်နဲ့ဆန့်ကျင်ဘက်ကိစ္စတွေဖြစ်ဒီဘက်ကအုပ်ချုပ်မှုလမ်းစဉ်ပြောကြည့်အောင်နော်အုပ်ချုပ်မှုမှာနှစ်ချက်တည်းပဲပြောတယ်ကျွန်တော်တို့နိုင်ငံသည်တဲ့အများပြည်သူလူထုကရွေးချယ်တင်မြှောက်တော့သမတအုပ်ချုပ်သည့်နိုင်ငံဖြစ်ရမယ်ဒီမှာနော်စကလုံးတိုင်းကိုကျွန်တော်စဉ်းစားကြည့်နော်ဒါ48ခုနှစ်လွတ်လပ်ရေးရတဲ့အချိန်မှာရေးထားတဲ့ဟာကျွန်တော်တို့နိုင်ငံသည်
အများပြည်သူလူထုကရွေးချယ်တင်မြှောက်တော်သမတအဲ့ဒါဆိုအဲ့ဒီမှာမပါဘူးလေကျွန်တော်ကစဉ်းစားမယ်အများပြည်သူလူထုကရွေးချယ်တင်မြှောက်တော်သမတဆိုဒီမှာမဲခွေးတော်ကမဲလေရွေးတော်ကကြွတင်မဲမဲရွေးတော်ကတက်လာတော်သမတမဖြစ်စေရလို့ပြောခြင်းပါကျွန်တော်ပြောရမှာဘုံတော့ကြောက်တိုင်မှာဘုံကြောက်ပြောတာအဲ့တော့အောက်တကြောင်းမှာကြတော့ဘာရေးထားလဲဆိုတော့ကျွန်တော်တို့နိုင်ငံဒီတဲ့ မိဒီကိစ္စဝါဝမဆိုအများပြည်သူလူထုရဲ့ဆုံးဖြတ်ချက်ကိုအဓိကထားရွေ့ဆောင်ရွက်အပ်သောနိုင်ငံဖြစ်ပြောချင်တာနှစ်ချက်အုပ်ချုပ်မှုမှာအများကအများပြည်သူကသမ္မတကိုရွေးပေးရမယ်ဘယ်ကိစ္စမဆိုဆောင်ရွက်ခြင်းအများပြည်သူဆန္ဒကိုလိုက်နိုင်ပြီးအဲ့ဆန္ဒတိုင်းလုပ်ပေးရမယ်အဲ့ဒါဘိုလ်ချုပ်ရဲ့အုပ်ချုပ်မှုလမ်းစဉ်အဲ့တော့ပြန်ချုပ်မယ်ဆိုရင်เนาะ ကျွန်တော်တို့နိုင်ငံရဲ့ဥတီချက်ကြောက်တိုင်ပေါ်မှာရှိတယ်အဲ့ဒီကြောက်တိုင်ပေါ်ဟာစာကတပီလုံးမှရှိတဲ့တန်ရာစာတပြည်သူပိုင်ဖြစ်ရမယ်အများပြည်သူရွေးတဲ့သမတအုပ်ချုပ်ရမယ်ဘယ်ကိစ္စမဆိုအများပြည်သူဆန္ဒအဓိကထားပြီးတော့ဆုံးဖြတ်ပေးရတာဘိုလ်ချုပ်လမ်းစဉ်အဲ့တော့အဲ့ဒီလမ်းစဉ်သီးသာကျွန်တော်တို့နိုင်ငံရဲ့ဥတီချက်ဖြစ်ပါတယ်ကျွန်တော်ဥတီချက်ပြပြီးပြီနော်ပြီးရင်
ပါတယ်မျောမှန်းပြီးတော့ဘာတွေလုပ်ပေးခဲ့လဲဒါရှင်းရှင်းနဲ့တော့ကြောင့်အများကြီးမပြောနဲ့ဗျကျွန်တော်နေသူရင်စီဝေးကမိန်ကုန်းလေးရနှစ်ချက်ကျွန်တော်ပြောပြမယ်အဲ့လောက်ဆိုရင်ကိုဘုเจ้าကစေရနာဘုเจ้าကျွန်တော်တို့လူမျိုးကျွန်တော်တို့ပြည်သူတွေအတွက်ဘာဖြစ်ချင်တာလဲဘာပေးချင်တာလဲဒီတစ်ချက်စပ်ပေါ်လေးပဲအဲ့ 1940လောက်တယ်လောက်တယ်ဆိုတာအဲ့လူတွေကဘယ်လိုထင်နေမသိဘူးကျုပ်သဘောရနိုင်ငံရေးလောက်တယ်ဆိုတာကိုယ်နိုင်ငံကိုယ်လူမျိုးအတွက်အနစ်နာခံပြီးတော့ဆင်းရဲဒုက္ခအမျိုးမျိုးနဲ့နောက်ဆုံးအသက်ကိုပါပေးပြီးတော့ဘာလို့ဟာလို့ဟာဆိုတော့စိတ်နဲ့လောက်တာနိုင်ငံရေးလောက်တာပဲဘုเจ้าရဲ့နိုင်ငံရေး definition ငါအတွက်ဆိုမပါဘူးငါအတွက်ဆိုမပါဘူး ငါနိုင်ငံအတွက်ငါလူမျိုးအတွက်နောက်ဆုံးအသက်ပါပေးရပေးရဆိုသူကြိုနမိတ်ဖတ်သားတယ်လို့အဲ့နေသူတွေမှသူပြောတာပြီးတော့မှနောက်တစ်ဆင့်ကျောက်ကနိုင်ငံရေးလောက်တာရွှေတွေငွေတွေလိုချင်လို့လောက်တာမဟုတ်ဘူးတဲ့ရွှေတွေငွေတွေလိုချင်လို့ရှိရင်ဂျပန်ခေတ်တခေတ်လုံးအင်္ဂလိပ်ခေတ်တခေတ်လုံးမှာကျောက်မလိုချင်းအဆုံးရွှေတွေငွေတွေရနိုင်တဲ့အခွင့်အရေးတွေအများကြီးရှိတယ်ဥပမာတဲ့ရွှေတွေဆိုရင်ကျော
ထိရွှေတွေကြောက်ကိုလာပေးဘူးတယ်ဒီတမအတော်များများဖတ်ဖို့ပါမှာဟိုရှမ်းကြီးတယောက်ရွှေတောင်းကြီးယူလာပြီးတော့သူ့ကိုလာပေးတာနော်ဖတ်စာဖလာတို့ကဘလောက်အမင်းအတွက်အောင်ဆန်းအတွက်မင်းတိတ်တန့်မင်းမိသားစုတို့ရောက်ရွှေတောင်းနေဘလောက်ပေးတာနောက်နေ့ကျအဲ့ရွှေတောင်းနေလက်ခံထားပြီးဖတ်စာဖလာအကုန်ပြန်လှူလိုက်အဲ့လိုပုံကုန်မျိုးအဲ့တော့တော့ဘာပြောလဲဆိုတော့အဲ့ဒီရွှေတရဖူကိုငါမဆောင်းညင်ဘူ
ဘူးငါနိုင်ငံကပြည်သူတွေကိုစောင့်ပေးခြင်းလို့အဲ့ဒီတတ္တဘူဟာလွတ်လပ်ရေးဆိုတဲ့တတ္တဘူပဲဖြစ်ပါတယ်အဒီနှချက်တဲ့ကိုဘိုလ်ချုပ်ကကျွန်တော်ပြည်သူတွေအတွက်ဘလောက်စင်တာထားပြီးတော့သူပါပေးခြင်းလဲဒါရှင်းတယ်အဲ့တော့ကျွန်တော်ပြောခြင်းနာကနော် तू ကအဲ့လောက်ကျွန်တော်တို့စင်တာထားပြီးတော့သူ့ရဲ့မျှော်လင့်ချက်နော်သူ့မျှော်လင့်ချက်ဆိုတော့မှာစောစောကကျွန်တော်ပြောခဲ့တယ်ကျွန်တော်နိုင်ငံရဲ့ပန်းနိုင်ဒါလည်းသူ့မျှော်လင့်ချက်ပဲသူ့နိုင်ငံကိုဒီလိုဖြစ်စေခြင်းလဲဆိုကြောက်တယ်မှာကပြေးထိုးခဲ့ပြီဒါသူ့မျှော်လင့်ချက်နောက်တစ်ချက်ကကျွန်တော်တို့ပြည်သူတွေနဲ့အားလုံးနဲ့ဆိုင်တဲ့မျှော်လင့်ချက်တစ်ခုဒါကိုကျွန်တော်ပြောပြမယ် तू ကအမြဲတမ်းသူ့တပည့်တွေကိုဆုံးမတဲ့အချိန်မှာ तू ဘာပြောလဲဆိုတော့လောကကြီးမှာတဲ့လူဖြစ်လာရင်အရေးကြီးဆုံးကနှစ်ခုပဲရှိတစ်ခုက तू အင်္ဂလိပ်လိုပြောတယ်နောက် तू ပြောတဲ့အတိုင်းကျွန်တော်ပြောတယ်တစ်ခုက character andနောက်တစ်ခုက love for truth ဒီနှစ်ချက်သူပြောတယ် character ကိုကျင့်တရား love for truth အမှန်ကိုချစ်ခြင်းဒါတနိုင်ငံလုံးကပြည်သူတွေစီကသူမျှော်လင့်တယ်သူမျှော်လင့်ချက်အဲ့တော့ကျွန်တော်ကပြောချင်တာဟိုအခုနှစ်တရာပြည့်မှာကျွန်တော်ကပြောခွင့်ရှိဝဲတွေလုံနေုံလောက်နေမလုံလောက်ဘူး तू ဘာလို့လိုချင်တာလဲ तू လိုချင်တဲ့သူမျှော်လင့်ချက်ကို तू မွေးနေ့လက်ဆောင်ဖြစ်ကျွန်တော်တတ်နိုင်တော့ပြန်ပေးနိုင် तू စိတ်ချမ်းသာနိုင်ဘူးလားဒီကိစ္စလေးကျွန်တော်ဆက်တွေးချင်တယ်အဲ့တော့ခုန love of truth နဲ့
character ไอ้ case นั้นกูจะเนาะเน้นๆရှင်းပြပြရတယ်။နောက်ကျွန်တော်စောစောအခွေတွေထဲမှာတော့ကျွန်တော်ပြောဘူးလေဒီကနေ့ကျွန်တော်တို့နိုင်ငံရဲ့အဓိကလိုအပ်နေလိုအပ်ချက်ကဒါပဲဗျ။အဲ့ဒါဟာဘုจุစာရမ်းဖတ်เนาะသူစာရမ်းဖတ်လွန်အားကြီးလို့ကျွန်တော်နိုင်ငံဟာဒီနေ့ဒီ 80%မှာကျွန်တော်စောစောစီးစီးလွတ်လိုက်ရတယ်။သူသာစာမဖတ်တဲ့မျော်မြင်နေတဲ့ခေါင်းဆောင်ဆိုရင်ကျွန်တော်တို့ဘလောက်စောစောလွတ်လိုက်ရင်မရနိုင်ဘူး။ ตุ๊ซาผัดเดซาผัดไปไอ้สาเรอ่ะนี่ภิแล้วไอ้หาตั้วตึกตั้วตึกတော့ตู้บัวตะคูลงเนี่ยม้องเทนอาหาไอ้นักคู่เว้ยไอ้นักคู่เนี่ยตู้ลွတ်ไล่อยู่ไปบาดแล้วบ่จ้องจองกูสาวเลยอายิผัดแท้ๆฉัปเตอร์ก็หลั่นจิไล่ไจ้ๆอะคันก็ผัดไล่ผัดไล่เนี่ยจนเราชิมมาซะรู้เบคันเบคันจนเราท่อมไม่ป่ะหรอกเนาะผัดไล่ขึ้นกูจินเตียะสื่ออะคันเนี่ยมาผัดจิกูจินเตียะไล่ဝင်บาดแล้วนอกตะคันผัดจิอำมันก็ลงเยอะเลยสื่อตัดติเ
ကျွန်တော်နိုင်ငံသူနိုင်ငံသားတွေရှိကလိုချင်ဆုံးတင်တစ်ခုအဲ့ဒါလေးကျွန်တော်ပြောပြမယ်เนาะဒီမှာဘုသူတာပေါ့ရှားစကြိုပြီမှာဖေဖေနှုတ်ဆိုရင်ပိုတိပါလိမ့်မယ်เนาะတကယ်လို့များအကျယ်ဝင့်သိခြင်းနှောင်းနေကြရင်ဖေဖေနှုတ်တော့သွားပြီးတော့ရှောက်ပါเนาะဒီပြီးတော့လိုအပ်တယ်လို့လောက်ပဲပြောပြရသေးဖြစ်ရှားစကြိုပြီမှာစံပါဆက်မျိုးလေးရှိတယ်မျိုးလေးတွေတွေလေးညာဒီဒီအုပ်ဖို့တဲ့အောင်သိရ
ာဒန္တဆိုတဲ့ပုံနာကြီးအုပ်ချုပ်တယ်တနေ့ကျတော့ဗုဒ္ဓနဲ့ယဟန်နေရာဆံပါကိုသွားတယ်သွားတာเนาะအဲ့ဒီမှာကျွန်တော်တို့ကစဉ်းစားစရာကောင်းတာဘာလဲဆိုတော့ဗုဒ္ဓသွားတဲ့အဲ့ဒီနေရာကကိုးွယ်တဲ့သူကိုးွယ်မှုမတူအဲ့ဒီပုံနာတွေကိုးွယ်တာဂျိမ်းဘာသာကိုကိုးွယ်တယ်ဂျိမ်းဘာသာဆိုတာအတူတူပြောရင်တော့ကျွန်တော်တို့ဗကံခက်ကအရေးကြီးဘာသာလို့ဟာမျိုးကိုကိုးွယ်တယ်နောက်အဲ့ဒီပုံနာတွေဟာဗုဒ္ဓနဲ့လူမျိုးမတူထုံပြောမယ်ဆိုရင်လူမျိုးမတူဘာသာမတူတဲ့စံပါမျိုးကိုဗုဒ္ဓနဲ့ယဟန်နေကြွသွားတယ်ကြွသွားပြီးတဲ့အချိန်မှာအဲ့ဒီပုံနာကြီးကိုလှန့်ခေါ်လိုက်တယ်ပုံနာကြီးခဏလာသားမအောင်ဆိုတော့ပုံနာကြီးကအယံဝမ်းသာတယ်ဟာငါတို့လူမျိုးစီကိုအဲ့ဒီအချိန်မှာဗုဒ္ဓကအင်တန်ထင်ရှားနေပြီနော်အင်တန်ထင်ရှားကြုံကြတဲ့ဗုဒ္ဓလိုပုံကူမျိုးကငါတို့မျိုးကိုလာပြီးတော့ငါတို့ခေါ်တွေ့ပါလားဆိုတော့ဝင်းသာပြီးတော့တစ်မျိုးလုံးကိုသူကလက်ပတ်ခေါ်လာတယ်မျိုးသူမျိုးသားနဲ့အတူတူလာဖူးတယ်ပေါ့နော်ဖူးတော့ရှင်းဆုံးကလက်အုပ်ကြီးဖူးနေတယ်ပုံနာကိုဗုဒ္ဓကနှမ်းမိတာပုံနာကြီးတဲ့မင်းတို့ဗြမဏမျိုးယိုဘာလို့အမျိုးမြင့်မြတ်တာလဲဟာပုံနာဟာသူ့မျိုးသူမျိုးသားလည်းရှိမှာအရန်ဂုံတက်သွားတယ်တွေ့လားနော်ဗုဒ္ဓလိုပုံကောင်မျိုးကငါတို့မျိုးသားတွေကိုစိတ်ဝင်စားတယ်ကွာဆိုမဆိုင်မတော့အရှင်ဘုရားတပည့်တော်တို့ကယိုယိုနေလို့နော်အမျိုးမြင့်မြတ်တာမဟုတ်ဘူးတပည့်တော်တို့မှာစောင့်တင်းရမယ့်အချက်၅ချက်ရှိပါတယ်ဘုရားလောက်ပြန်ချပြီးသွားကြည့်သူ့ဖျားပြည့်စုံတယ်၅ချက်ကြောင့်သင်ရှားတယ်ပုံနာကြီးအဲ့ဒီငါချက်ကဘာတွေလဲလို့မေးလိုက်တော့ပုံနာကပိုပြောတာပေါ့နော်မဆိုင်မတော့လောက်ချီပြီးအရှင်ဘုရားနံပါတ်1ဆွေ90မျိုး90မျိုးတန့်နေရမယ်ဘုရားနံပါတ်2ဘေးရင်နေမနေနေလွတ်ရမယ်ဘုရားနံပါတ်3ရုပ်ရည်ချုံမတက်နေရမယ်ဘုရားနံပါတ်4ကိုကျင့်တရားကောင်းရမယ်နံပါတ်5မှန်မှန်ခွဲနိုင်ပြီးတော့မှန်တာလုပ်ရတဲ့တတိရှိရပါမယ်ဘုရားပြည့်စုံသွားပြီလက်ဦးပြန်ချအဲ့ဒီအချိန်မှာဗုဒ္ဓဆရာမမျှော်လင့်တဲ့စကားကြားရတယ်ဘုံနာကြီးတဲ့တယောက်ယောက်ကမင်းကိုအချက်လောက်များလျှော့သန်းဆိုရင်မင်းပဲချက်လျှော့မယ်။ဘုန်းနာခတ်တက်ပြဟာအရှင်ပြလွဲတယ်။ရုပ်ရည်ချုံမလှပ်ပါမယ်ဆိုချက်တပီတော့လျှော့မယ်။ဘာဖြစ်လို့လဲဆိုတော့ရုပ်ဆိုးတယ်ရုပ်ချောတယ်ဆိုကူပေါ်မှာပြင်လို့မရတော့ဘူးဗျာ။တပီတော့တပီတော့လူမျိုးမှန်ရင်ချောတယ်အထင်ကြီးအောင်တက်တက်ထဲ့ထားတာလျှော့လို့ရတယ်ဗျာ။လက်ပြန်ချ။ဘုန်းနာကြီးနှစ်ချက်လျှော့သွား။ဘုန်းနာခတ်တက်ပြ။အရှင်ပြဘီရင်နဲ့မနနဲ့လွတ်ရမယ်ဆိုချက်တပီတော့လျှော့မှာပေါ့။ तू မရရင်အကြောင်းမဟုတ်ဘူး။ तू ရင် तू ရင် तू ရင်ကအဲ့ဒီဘီဒီနီမနဲ့အလွတ်လပ်ရတယ်ပြအများကြီးဖြစ်နေတယ်။လောက်ပြန်ချပါ။ဘုန်းနာကြီးတဲ့တယောက်ယောက်ကမင်းကို၃ချက်လျှော့ဆိုရင်မင်းပဲချက်လျှော့မယ်။အဲ့အချိန်မှာတော့ဘုန်းနာနဲ့ယွာလဲသွားပြီ။သူ၃ချက်ပဲလျှော့တယ်လေ။၃ချက်တည်းကဘယ်ချက်လျှော့ကောင်းမလဲသူစဉ်းစားပြီးတော့မှလက်ဦးကိုဖြည်းဖြည်းမှပြီးတော့ရှင်ပြရတယ်။မလျှော့မဖြစ်လျှော့တော့မယ်ဆိုရင်တော့သူမလျှော့ကြည့်မနော်။ဆွေကနဆက်မျိုးကနဆက်မျိုးတန့်ရမယ်ဆိုတော့ချက်တပြီးတော့ရှော့ပါတော့မယ်ဖေ။လုတ်ပြန်ချ။အဲ့ချိန်မှာဗုဒ္ဓစိတ်စိတ်နေတော့မယ်။သူနဲ့အတူတူပါလာတဲ့မျိုးသူမျိုးသားတွေကွာစီကွာစီစူးညာစူးညာဖြစ်လာပြီမတင်နိုင်ဘူး။အဲ့ချိန်မှာပုံနာလေးတယောက်ထပ်မတက်ရ။မတက်ရတဲ့ပုံနာလေးကိုလည်းလှမ်းကြည့်လိုက်တော့သူ့တူအရင်ဖြစ်။အဲ့ဒီပုံနာကအဲ့ဒီမျိုးမှာအချောဆုံးအလဆုံးဆိုပြီးတော့အင်မတန်ဩဇာအာဏာရှိဩဇာရှိတဲ့ပုံနာလေးဖြစ်။အဲ့ပုံနာလေးကဘာထားပဲဆိုတော့ပုံနာကြီးသဘောမတူပါဘူး။ခြံထားတဲ့နှစ်ချက်ထဲကကြိုက်တဲ့အချက်ကိုရှော့အဲ့ဒီဆွေ90မျိုး90မျိုးတန့်ရမယ်ဆိုတဲ့အချက်ကိုရှော့လိုက်တာနဲ့မျိုးပေါင်းသွားပြီခြံထဲနှစ်ချက်ထဲကရှော့
မျိုးသူမျိုးသားတွေကပုံနာလေးပဲကလိုက်တယ်ဗျလိုက်ပြီးတော့ဟုတ်ပါတယ်ဟုတ်ပါတယ်ဆိုတော့ထအောင်အော်တော့မှာပုံနာကြီးကမနေတာတော့ဘူးလေအဲ့မှာထမတက်ရကြာပြီးဘာပြောလဲဆိုတော့ငါပြောတာနားထောင်ကြည့်ပါဦးနဲ့ငါချန်ထားတဲ့နှစ်ချက်ကကိုကျင့်တရားကောင်းအောင်မယ်မမှန်ခွဲနိုင်တဲ့ပညာရှိပြီးတော့မှန်တာလုပ်ရရမယ်ဒီနှစ်ချက်ငါချန်ထားတယ်ဘာလို့ချန်ထားလဲဆိုရင်အဲ့ဒီနှစ်ချက်ဟာမင်းတ
mino main yang ama pilihan si ye le. Lutiao ke tambo ko tanda jen, tijen, eri lu kepinya belau dale. Sekumyo ko belau si le. Pasan ni belau chana le, tau ni la, mio ni la, banyak banyak. Eri ni ne beroma tanya meyau. Eri lutiao ke tambo tanya, nama te eri lu kujen te ya belau kau nale. Biroma mana ni lu ye le tadi belau si le. Di ne chane lutiao mo tanya ya. Eri tu ngam show tu bihun tanya le. Tanya lu kumyo dale ko ngam jen aku tau la. I don't want to go now, shout out. Shivya, to be up your loot time, mother of ya. Barres when PMB hobby. Buddha, 8 day of Hojina. English look going, common ground, your Lumayan Tunjet, Songjet, she. I did Songjaga, Barres or Hojin. I don't want. Unai. May you son and I use a tattoo, Tamya, she don't wear it. Maybe other I necheha, loot time, money. Tapi ngah tapi, yo me. Ari nace halu tamu ni muka aku loka ye cete ini menglalu jolu ya. Loka macam cete menglalu sijin di nace dewe songte. Cete menglalu siwi je. Ari nace halu jauh deh lenape. Main lenape bama nipa pecah songte ni. Nada peka di lupa tak sejauh ini si me. Main kujen dia nederla nye. Mama kau ni nye pinjaman nye pinjaman. Pinjaman nye kujen dia nye pinjaman malay. Jauh jauh mah, tanda ti amat jine jahani debahye, acang hobi jauh. Tak kure siu ne, nausoma jahang kita bide jauh hore, kalau era thalai do. No, jangan bawa je na, aku na boda hore tema. Tiada, nanti kuwa mama kau ni pinya, dina ceha, loga ye jadi menglal hodale, lu tamol hodale. Era aku, bujau orang lawan ni aga, pep bido. Tu bawa mah character and love of truth tu bila tu adong cakap. Jadi na saut tega siapa ni pinya? Kali pinya tu, pin loga tu Joshua si John, bojo nama na lupa kuat. Jadi na nak kuat bajang bojo ka love of truth tu yoda le. Tali, jangan ubah mah lagi cukup pin. Lute ya hule kalah, kau bila ni, air lute entah bila. Kamu mana jaga, mana jaga so, mereka tu kuat. Mereka tiada lolong hajat tu, mana, tiada loga pahui hajat tu, apa itu jauh. Eh, mana jaga so tiada, no mereka tak mewah. Kamu tiada lolong, mana jaga biasa ini, mana jauh itu lah, mana luar itu lah, mana bema, kamu pelbagai dada jaya lalu milik. Kamu dia cuit lah, tak aman so, aman biar ni cuit lah. Jauhkan lo, aman tak jadi ko. Tapi, jauh bima, wenam ya, tu jauh lah belum lama so, aman ni wejau lah. Wejau ni aman ni. Ah, now lemian ni awak zonu eh, terlalu. Jauh lemian, mana beli ni, mana luar ni, luar china, mana Malaysia ni piani lah. Tapi jauh tu milia sedek tu teni lah, itu new belum terlalu, belum lama ni, wejau dah bermi. เออพี่ว่าจริงนะพี่ไอ้กูจะกูอยากลงไอ้ดูว่าจังทุกสิ่งทุกสิ่งพี่อยากพี่ว่าดีอันมันจะอันมันพี่เนี่ยวิ่งยาวๆตัวเลยอันมันน้ำนี่หรอไอ้เจ้าเนี่ยเที่ยวกูไม่ไล่เด็กทำไมพี่จะได้เลยฮะเจ้าก็ตัวเราอันมันใจเราไม่หูยาวเลยแต่สุดพี่จะได้สุดอันมันเช็ดตาไอ้เช็ดเดี๋ยวสุดว่าอันมันน้ำบ่รอไอ้รอเนาะลงเส้นเนี่ยตาละกันเลยจังหวะพักเขยไปจังหวะเขยดีพักเขยไปอันมันงูเชื่อ บัวเรียบีบัวเรียบแต่ดีบีบัวเรียบเจ้าหน้าเรียนยังไงบีดูเรียบไอ้เรื่องลู่เรียบอันมันใจเด็ดดูเรียบมั่วอันมันก็เชื่อเด็ดดูเรียบตัวรบบัวเรียบเปลี่ยนไหมตัวอัตเตอร์ดีส่งไหมจ้ะตีเย็นเนี่ยอันมันก็เผ็ดด้วยท่าละไอ้เราพูดจังสันพูดจริงนะอันมันก็เชื่อบ้าจ้ะไอ้เราพูดละอันมันด้วยรู้ไอ้อัตเตอร์บีบ้าตัวพูดจริงไอ้เราก็มีดีเนี่ยเรื่องมันทัศน์น่ะพาลูกกูจะกูอยากคุยเป็นทัวร์ด้วยละไอ้เจ้ามันไม่เปล่าด้วยไอ้ตัวรบเ
အဲ့ဒီတခုတည်းကြောင့်သူတို့အမှန်တရားခွာသွားတာအဲ့ဒီတခုကဘာလဲလို့ဆိုရင်ねအကြောက်တရားကြောက်လို့ကြောက်လို့ကြောက်လို့နော်မိန်းမအတွက်ကြောက်တာသမီးအတွက်ကြောက်တာကိုယ့်အတွက်ကြောက်တာအကြောက်တရားတွေကြောင့်အမှန်တရားဘက်ကနေထွက်သွားတယ်အဲ့တော့ conclusion ပြန်ဆွဲလို့ရှင်လောကကြီးမှာအကြောက်တရားရှိရင်အမှန်တရားပျောက်တယ်အဲ့တော့နိုင်ငံတနေနိုင်ငံမှာအဲ့ဒီနိုင်ငံကပြည်သူတွေကြောက်သလားမကြောက်ဘူးလားနဲ့တိုင်းတယ်နိုင်ငံတနေနိုင်ငံဘလောက်ပွင့်လင်းလဲမပွင့်လင်းလဲသိကျင်ရင်အထင်ရှားဆုံးပေတံဟာကြောက်တရားပဲအဲ့နိုင်ငံကပြည်သူတွေများများကြောက်ရင်အဲ့နိုင်ငံများများမှောင်တယ်နည်းနည်းပဲကြောက်ရင်နည်းနည်းတော့မှောင်သေးတယ်ဘာဖြစ်လို့လဲဆိုအကြောက်တရားရှိတဲ့အတွက်အမှန်တရားမရှိဘူးအမှန်တရားမရှိတဲ့နိုင်ငံဟာဘယ်တော့မှအလင်းအောင်မရနိုင်အဲ့တော့နိုင်ငံတနေနိုင်ငံလင်းကျင်ရင်ဘာလုပ်ရမလဲဆိုအဲ့အကြောက်တရားဖယ်ပြမကြောက်တရားကိုဘယ်လိုဖယ်မလဲဆိုလို့ရှိရင်လည်းဘာလို့ကြောက်တာလဲအကြောက်တရားရဲ့ရေသောမြစ်ကိုဆွန့်နှုတ်မှအကြောက်တရားပျောက်လေအဲ့အကြောက်တရားရေသောမြစ်ကိုလိုက်ရှာလိုက်ရှာတစ်ချက်တည်းပဲပြန်တွေ့လူတွေဘာလို့ကြောက်နေတာလဲလို့မေးရင်အကြောင်းမျိုးမျိုးပြောချင်းပြောမယ်တဲ့ဒါပေမဲ့လူတွေကြောက်နေတဲ့အဓိကအကြောင်းတစ်ချက်တည်းပဲရှိတယ်တရားဥပဒေစုံမမှုမရှိလို့လူတွေကြောက်တာအသိသေးကြတယ်လေကျွန်တော်မှန်တာကိုကျွန်တော်ပြောချင်တယ်ပြောချင်ရင်ကျွန်တော်ဆိုင်းဘုတ်ကလေးမှာကျွန်တော်ရေးပြီးတော့ရှေ့ထွက်မှတ်တတ်ရမယ်အေးโอเคရတယ်မြေရပုံမှန်18000တစ်နှစ်အေးနည်းနည်းများရတယ်ဆိုကျွန်တော်ပြန်ဝင်သွားမှာပေါ့ကြောက်တာ哦အဲ့တော့ဘာဖြစ်လို့ကျွန်တော်ကြောက်တာလဲလို့ပြန်မေးကျွန်တော်ဘက်ကတရားဥပဒေစုံမမှုမယုံလို့တကယ်လို့သာတရားဥပဒေစုံမမှုကျွန်တော်နိုင်ငံမှာရှိရင်ကျွန်တော်18မကလို့19 20 21တိုက်တဲ့ပုံမှန်တတ်တရားရုံးရောက်ရင်အဲ့ဒီဥပဒေကကျွန်တော်ဘက်ကရှိတယ်ပဲကျွန်တော်အမှန်ကိုလောက်တော့အမှန်ကိုချက်တော့ဒါပေမဲ့ကျွန်တော်နိုင်ငံမှာအားလုံးသိတဲ့အတိုင်းเนาะစေအိုချိုရေးခစ်တုံကဝင်များရင်တရားနိုင်အခုကျွန်တော်တို့ဒီမိုကရေစီလို့လို့ဘာလို့လို့ခစ်မှာနည်းနည်းပြောင်းသွားတယ်ဝင်နေတရားရှုံအဲ့တော့ပြောချင်တာအကြောက်တရားဟုတ်ပြီเนาะအခုကျွန်တော်တို့ကအဲ့ဒီဘောကျုပ်လိုချင်တဲ့ပန်းနဲ့အဲ့ပန်းနဲ့ကိုသွားရမယ်ဆိုလို့ချင်းအခုဘောကျုပ်ကကျွန်တော်တို့ဆီကမျောလင်းတာအဲ့ဒီအကြောက်တရားတွေကိုဖောက်ဆဲကြတာအဲ့ဒါကို तू ပြောတာ तू ကဟော तू ပြောလိုက်တာတော့နှလုံးနဲ့ပဲเนาะ love of truth နှလုံးနဲ့ပဲဒါပေမဲ့ character and love of truth ကျွန်တော်တို့ကဒီဘက်ကအကြောက်တရားကြီးရှိတယ်အဲ့ဒီအကြောက်တရားကြီးကိုဖယ်ပြမှာအကြောက်တရားဖယ်ဖို့ဆိုရင်တရားဥပဒေစုံမမှုရှိအောင်လုပ်ရမယ်တရားဥပဒေစုံမမှုမရှိပါဘူးလို့သူတို့ရွှေမန်းကိုယ်တိုင်ကဝန်ခံထားတယ်။အခုကျွန်တော်တို့လွတ်တော်မှာဒေါ်ဆန်းစုကြည်ဥက္ကဋ္ဌလုပ်ပြီးတော့တရားဥပဒေစုံမမှုကောမဒီဆိုပြီးတော့လုပ်။အခုပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံမှာဖြစ်သမျှကိစ္စအားလုံးနောက်ဆုံးဖြစ်တဲ့နော်ကိုပါကြီးမေးစစ်တည်းအပြစ်ခံရတာဒေါက်ခင်ဝင်းနှစ်ဖူးတည်းအပြစ်ခံရတဲ့အကုန်လုံးဟာတရားဥပဒေစုံမမှုမရှိလို့ဒီလိုဖြစ်တယ်။အဲ့တော့တရားဥပဒေစုံမမှုရှိအောင်လုပ်ပေးခြင်းဟာဘုကြောကိုကျွတ်ဆက်တာဘောကျုပ်ကိုကျွန်တော်တို့ဝင်းတင်လက်ဆောင်ပေးတာပဲကျွန်တော်တို့ပြည်သူတွေပန်းနဲ့ရောက်ချင်လို့ရှိရင်လည်းတရားဥပဒေစုံမမှုရှိအောင်ကျွန်တော်တို့အကူအညီပေးရမယ်အဲ့တော့အဲ့တရားဥပဒေစုံမမှုရှိအောင်အကြောက်တရားပြောက်အောင်ဆိုရင်အကြောက်တရားပြောက်အောင်ဘာလို့လဲဆိုတော့ထပ်ဆင့်မေကွန်မေးလိုက်ရင်တစ်ချက်တစ်ပဲလို့ရတယ်အဲ့တစ်ချက်တည်းကတတ္တိတတ္တိလို့လေအဲ့တော့ what is တတ္တိနော်တတ္တိဆိုဘာလဲဆိုတော့ဝင်လာပြန်အောင်အဲ့တတ္တိဆိုဘာလဲဆိုတော့ဘာလဲအများကြီးပြပြောတာဒါပေမဲ့ကျွန်တော်ကြိတ်ဆုံးတခုကျွန်တော်ပြောပြမယ်မကြသေးခင်ကကွဲလွန်သွားတဲ့ Nelson Mandela ပြောတဲ့တတိတတိဆိုတာတဲ့မကြောက်တာမဟုတ်ဘူးတဲ့လောကမှာလူပြစ်လိုက်ရင်လူတိုင်းကြောက်တယ်အကြောက်တရားသူထုံးတဲ့အကြောက်တရားရှိတယ်တတိဆိုတာကဖြစ်လာတဲ့အကြောက်တရားကိုဖယ်လိုက်တယ်ဖယ်ပြီးတော့မှပြောတင်တာပြောတယ်လုပ်တင်တာလုပ်တယ်ထပ်ပြောလို့ရှိရင်ဖြစ်လာတဲ့အကြောက်တရားဖယ်ပြီးတော့အမှန်တရားအတွက်ပြောတယ်အမှန်တရားအတွက်လုပ်တယ်အဲ့ဒါတတိမကြောက်တာမဟုတ်ဘူးเนาะကြောက်တယ်ဒါပေမဲ့အဲကြောက်တာကြီးကိုဖယ်ပြီးတော့ကြောက်ကြောက်ကွာငါပြောမှဖြစ်မယ်ပြောတယ်ကြောက်ရင်ကြောက်စင်ငါလုံးမှဖြစ်မယ်လုပ်တယ်အဲ့ဒါဟာတတ္တိပြောချင်တာအကြောက်တရားကိုဖယ်နိုင်ရမယ်ဖယ်နိုင်မှတတ္တိဖြစ်တတ္တိနောက်တတ္တိမှာနှစ်မျိုးပဲရှိတယ်တစ်မျိုးကအာလုံးသိတဲ့အတိုင်းကာယတတ္တိနောက်တစ်မျိုးကစိတ်တတ္တိအဲ့စိတ်တတ္တိဒီနေ့အရေးကြီးတယ်အဲ့စိတ်တတ္တိနဲ့ပတ်သက်လို့ကျွန်တော်နည်းနည်းလေးပြောပြသေးတယ်။ကျွန်တော်တော့မှဘလူးမမရှိတော့နည်းနည်းကျွန်တော်ပြောခဲ့ပါပဲ။အဲ့စိတ်တတ္တိကနှစ်ချက်။တစ်ချက်က
ကိုအသင်းဖွဲ့ဟာကိုအသင်းဖွဲ့ကိုပါတီကိုအစုအစည်းအဲ့ဒီအပြင်ပကပုံကိုတယောက်ယောက်ဘာလို့လို့ဘလောက်ကောင်းကောင်းမကောင်းဘူးလို့ဆုံးပြတဲ့စိတ်တတ္တိအဲ့ဒါအလွန်နှုံနဲ့သောစိတ်တတ္တိပြန်ပြောပါမယ်ခြုံပြောမယ်ဆိုရင်ကိုလူမဟုတ်ဘဲနဲ့တခြားလူတယောက်ဘလောက်တော်နေနေဘလောက်ကောင်းနေနေအဲ့ဒါကိုမုဒိတာမပွားနိုင်ဘူးအဲ့ဒါဟာအလွန်နဲ့သောအလွန်ယုံညံ့သောစိတ်တတ္တိဖြစ်ပါဒီကိစ္စနဲ့ပတ်သက်လို့เนาะတကယ်ဖြစ်ခဲ့တဲ့အဖြစ်အပျက်တစ်ခုကျွန်တော်ခတ်တူတူလေးပြောပြမယ်ကျွန်တော်နိုင်ငံမှာဒုတိယကမ္ဘာစစ်မှာအင်မတန်မှနာမည်ကြီးတဲ့တိုက်ပွဲတစ်ခုရှိတယ်အဲ့တိုက်ပွဲဟာမြေကြီးနာတိုက်ပွဲဘာလို့နာမည်ကြီးလဲဆိုတော့ရဲအကြဆုံးတက်ရတဲ့တိုက်ပွဲလူအများဆုံးသေတဲ့တိုက်ပွဲအဲ့ဒါကြောင့်နာမည်ကြီးတယ်ဟုတ်ခတ်တူတူပြောမယ်ဆိုရင်မြေကြီးနာမြို့ထဲမှာဂျပန်600 900လောက်တပ်ဆွဲထားတယ်မဟာမိတ်တပ်ကအင်္ဂလိပ်တွေကမြေကြီးနာရမှာအထက်ပမာပြည်ကိုသူတို့မဟာဗျူဟာရတိမ့်ပိုက်လို့ရနိုင်မယ်လို့ထင်တဲ့အတွက်အောက်လန်းကနေမလာဘူးအောက်လန်းလန်ဂျပန်နေတိတော့မှာဆိုလို့တရုတ်ပြည်ကိုပတ်တယ်တရုတ်ကိုလည်းသူတို့ကကိုလိုနီဖြစ်နေတယ်တရုတ်ပြည်ကတရုတ်စစ်သားအချို့နဲ့အမေရိကန်စစ်သားအများစုပါဝင်ပြီးတော့ဒီဘက်ကချင်တောင်နှမ်းဘက်ကနေလှည့်ပြီးတော့တောတောင်တွေဖြတ်ပြီးတော့မှမြေကျဉ်းအောင်ချီတက်လာအဲ့ဒီမှာအဓိကအခရာကြတာကကျွန်တော်တို့နိုင်ငံကကချင်မျိုးချစ်တက်အဲ့ကချင်မျိုးချစ်တက်ကလမ်းပြပြီးတော့တော်တွေတောင်းနေအထထကြော်ဖြတ်ပြီးတော့မှမြစ်ကျနာလေစိတ်ကိုသိမ်းလိုက်တယ်အင်းအား3000ရှိပါအင်းအား3000ရှိတဲ့မဟာမိတ်တမြစ်ကျနာလေစိတ်လည်းသိမ်းပြီးရောအထက်ကိုလှမ်းပြီးတော့တရင်ပေါ်လိုက်တယ်ကျွန်တော်တို့မြစ်ကျနာလေစိတ်သိမ်းပြီးဘာလို့လဲဆိုတော့အဲ့600 900ဂျပန်တွေလေရင်နဲ့ထွက်ပြေးလို့မရအောင်လို့လေစိတ်သိမ်းပြီးပြီးအထက်မှာ600 900ရှိတယ်ကျုပ်တို့က3000ရှိတယ်မကြခင်တပတ်အတွင်းမှာမြစ်ကျနာမျိုးရစေရမယ်တဲ့ဘောလိုက်ဝင်တိုက်တယ်ခတ်တော်တို့ပြောမယ်ဆိုလို့ရှိရင်ဝင်တိုက်လိုက်တာနဲ့တိသွားပြီတပတ်မပြောနဲ့နှစ်ပတ်လည်းမရဘူးသုံးပတ်လည်းမရဘူးတိသွားတယ်အဲတိသွားတဲ့အချိန်မှာရက်တွေကကြာကြာလာတယ်ကြာကြာလာတော့ဂျပန်တွေကလည်းရေလန်းနေပြီးတော့ကုန်းလန်းနေပြီးတော့တက်ဟင်ဟာဖြည့်လိုက်တာနောက်ဆုံးကျ3500ဖြစ်သွားတယ်ဂျပန်မူလ600 900နဲ့3500ဒီဘက်ကမဟာမိတ်တွေကလည်းပဲလေရင်နဲ့လာပြီးတော့ဖြည့်လိုက်တာဘယ်လောက်ဖြစ်သွားလဲဆိုတော့3000ဖြစ်သွား3000နဲ့3500နဲ့ဘလောက်ကြာတိုက်တယ်ဆိုတော့3လကြာတိုက်တယ်အဲ့3လကြာတိုက်တဲ့အခါမှာမဟာမိတ်ဘက်က5000ကြာဆုံးပြီးတော့ဂျပန်ဘက်က3500ရှိတယ်လူ3000ကြာဆုံးသွားတယ်ဒေါက်တာစီဂရစ်ကတူနာပြုတ်ဖွဲ့လာပြီးအလောင်းကောက်ရတဲ့အဖြစ်ဖြစ်သွားတယ်ကျွန်တော်နာမည်ကြီးတဲ့တိုက်ပွဲအဲ့တော့3လကြာတော့မြေကျဉ်းအောင်မဟာမိတ်တွေရလိုက်ပြီပြီးပြီဒါသမိုင်းအဲ့ဒီမှာထုတ်ပြန်တဲ့ဂျင်ညာချက်ကျွန်တော်ပြောချင်တာကျုပ်တို့မြေကျဉ်းအောင်ရလိုက်ပြီမြညာမြို့မဟာမိတ်တွေသိမ်းလိုက်ပြီရပြီဒါပေမဲ့ဒီစစ်ပွဲကိုတကယ်နိုင်သွားတာကျုပ်တို့မဟုတ်ဘူးဂျပန်နေနိုင်သွားတယ်ဘာဖြစ်လို့လဲဆိုရင်ねမဟာမိတ်အင်အား3000ခွဲကို3လကြာကြာဒီနေရာမှာတင်စုစည်းပြီးတော့သူထိန်းထားနိုင်တယ်ပြီးတော့အဲ့ဒီလူတွေကိုထိန်းဖို့တိုက်ပွဲမှာဂျပန်နေဟာအင်မတန်မှစစ်ပြူဟာကြာကြာရွရွချွန်ချွန်ခုခံတိုက်ခိုက်နိုင်တယ်တဲ့ဒါကြောင့်ဒီစစ်ပွဲကိုနိုင်တာဂျပန်နေပဲတကယ်တော်တာဟာဂျပန်နေပါပဲဟာကြည့်လားကြားရတယ်ကိုအံ့ဩသွားတယ်တိုက်ပွဲမှာတယောက်နဲ့တယောက်တန်းတန်းနဲ့ပြစ်ပြီးအသက်လူနေတဲ့ရန်သူတွေအဲ့ဒီငါရန်သူတာတော်ငါလက်ခံတယ်ဆိုတဲ့ကျင်နာစရာငါရန်သူပြစ်ပေမဲ့ငါတို့တဲ့တာတယ်ကွာတော်တယ်ကွာလို့ကဘာမှာတမိုင်းဝင်မှတ်ချက်ပေးလိုက်ဘုရားရှင်ကအဲ့ဒါတကယ်စိတ်တတ္တိကျွန်တော်တို့အခုကိုပါတီကဒါလုပ်တယ်ကောင်းစေကျွန်တော်ဟိုဘက်ပါတီကဒေးတဲ့ကောင်းအောင်လုပ်ပြတယ်ငါပါတီမဟုတ်တဲ့အတွက်အဲ့ဒီပါတီလို့မကောင်းဘူးကွာအင်တန်နှုတ်နေတဲ့စိတ်တတ်တယ်အဲ့ဒါမျိုးတွေပဲရှိနေကျွန်တော်နိုင်ငံဘယ်တော့မှပို့ချုပ်လို့ခြင်းနဲ့ကြောက်တယ်မောကဒီရချက်မရောက်နိုင်ဒါနံပါတ်1စိတ်တတ်နောက်နံပါတ်2တစ်ခုပြောမယ်နောက်တစ်ခုကလည်းရှင်းတယ်ခုနဟာနဲ့အတူတူပဲငါလူငါပါတီထဲမှာငါအသင်းဖွဲ့ထဲမှာရှိနေလို့ဘာလို့လောလောဆယ်လို့ငါဖုံးပေးမယ်အဲ့ဒီဒိုစိတ်တတ်တယ်အဲ့ဒါဟာအင်မတန်ယုံညာတဲ့စိတ်ဓာတ်တတိ။နော်အဲ့ဒါနဲ့ပတ်သက်လို့လည်းဖြစ်ပျက်ကလေးတခု။ဖြစ်ပျက်ကလေးတခုကျွန်တော်ပြောပြမယ်။ဒီထက်ကလူကျွန်တော်ထင်ပါတယ်ဘုံရာခိုင်နှုန်းပြည့်တော့ကြည့်ဘူးရဲ့ရုပ်ရှင်ကားတကား Titanic ရုပ်ရှင်။အဲ့ Titanic ရုပ်ရှင်ကျွန်တော်စကားပြောမှာမဟုတ်ဘူးနော်။ရုပ်ရှင်အဲ့ Titanic သင်္ဘောကြီးနစ်နေတဲ့အချိန်တော့တကယ်ဖြစ်ပျက်။အဲ့ Titanic သင်္ဘောကြီးနစ်တဲ့အချိန်မှာ
ไอ้ตีนมอดิซีลงมาญี่ปุ่นเดียวมาตัวนามะโอโซโนเด้โอโซโนอัตตกะ42นิตูก็บาเลยสรอกญี่ปุ่นก็นี่รัสเซียโกมีทาปัญญาโรเซนตั้วมีทาปัญญาโรเซนตั้วพี่รอมีทาปัญญาแลตื่นพี่ยออังกฤษยောက်ละอังกฤษยောက်ละรอปะสันลีเนเนปูราเนไอ้ตัดเดนะตีนมอถั่วทันเนตูเลโดอตูอ่ะบาลุไล่เลยสรอกดุติยาดังก็นี่พี่รอละหมัดเวบีซี้ไล่ละไอ้โอโซโนตีนมอญုပ်นี่บีนิดนี่ตีนมอยะคาเนเดมีมีดิบาดิอกงเป็ดบีหม่องเนบีအဲ့ဒီချိန်မှာအိုဆိုနိုကဒုတိယဒဏ်သင်္ဘောဝင်ပြခန်းထဲမှာအိပ်ပျော်သင်္ဘောဝင်ဒဏ်တယောက်ကပြင်းထွန်းရနေပြီးအိုဆိုနိုတွေ့တော့မှာဝင်တော့ဟဲ့ကောင်ဟိုမှာသင်္ဘောပြည့်နေပြီးကဘာပြည့်နေမင်းမသိဘူးလားဆိုတော့မှဒီကောင်ညံဝေးအင်ကြီးဖားရကြီးနဲ့အပေါ်တက်လာအပေါ်တက်လာတော့အပေါ်မှာသူမြင်လိုက်ပြီးအံ့ဩသွားတယ်ယောက်သားတွေမင်းမပြိုမင်းမငယ်ကြံတဲ့လူတွေမရှိဘူးဘာလို့မရှိလဲဆိုတော့အဲ့သင်္ဘောမှာအသက်ငယ်လေး12စီးပါအဲ့12စီးပေါ့ကိုနံပါတ်1ဦးစားပေးနေထိုင်မကောင်းသောယောဂသည်များဦးစားပေးတင်လိုက်ပြီပြီးတော့မှတက်ကြီးရွယ်အိုမျိုးသမီးများတင်လိုက်ပြီယောက်ျားမပါဘူးနော်ယောက်ျားမတင်ယောက်ျားကခုနဟိုတက်ကြီးရွယ်အို ਨੇ နေထိုင်မကောင်းတဲ့လူပဲတင်တန်းတဲ့လူတွေအကုန်ဖော်ရချက်မရှိတော့ဘူးတင်မောရွှေရွှေတီးတီးမြုပ်နေအဲ့တင်မောနဲ့အတူတူမြုပ်သွားတော့မယ်တချို့ကလည်းပဲနော်ရရစီပိုင်းလေးပါလေတခုခုကိုယူယူပြီးတော့ရေနဲ့ခုံထားပြီးတော့ခုံထားနေပြီအဲ့ဒီအချိန်မှာနံပါတ်30အသက်ငယ်လေးရနေပြီးတော့အတန်တန်ထွက်လာတယ်။မျိုးသမီး3ယောက်နေရာရမယ်။မျိုးသမီး3ယောက်နေရာမှာဆိုမျိုးသမီးဝုန်းဝုန်းဆိုဒီအသက်ငယ်လေးပေါ်ဆင်းတဲ့နေရာမှာတိုးလိုက်ကြိတ်လိုက်နေသွားတာ။အဲ့သွားတဲ့အထဲမှာဟိုဆုံးလုံးမိမရောင်ဆောင်ပြီးတော့အချောက်ကြီးလိုကနွက်ကရနဲ့လိုက်သွားတယ်။လိုက်သွားတော့ခတ်တူလိုပြောမှဆိုရင် "तू ကယောက်ျားလေဟိုတုံးဒီတုံးနဲ့အားရှိတယ်။နောက်မိမ3ယောက်ထဲမှာ तू ပါသွားတယ်။အဲ့အသက်ငယ်လေး30ပေါ်မှာဟိုဆုံးလုံးမိမရောင်ဆောင်ပြီးလိုက်သွားတယ်။လိုက်သွားတော့ခတ်တူလိုပြောမှဆိုအဲ့တက်ကလေးတွေအင်္ဂလန်ရောက်တယ်အဲ sorry အမေရိကန်ရောက်တယ်အမေရိကန်လည်းရောက်လဲရောက်တော့အဲ့တက်ကလေးပေါ်ဆင်းလိုက်လို့အင်တာဗျူးလုပ်အင်တာဗျူးလုပ်တဲ့အချိန်ကျအိုဆိုနိုက42နှစ်ဗျာအာကောင်မောင်းတာယောက်တာသူတော့ပဲပါတယ်ကျန်တာတွေကယောဂသည်တွေနဲ့ဘလို့မှမပြောနိုင်မဆိုနိုင်နေကြီးပဲအဲ့တော့သူကအင်တာဗျူးလုပ်တာအဲ့အင်တာဗျူးကတကဘာလုံးပြန်လာအိုဆိုနိုနာမည်ကြီးကတော့အိုဆိုနိုအိုဆိုနိုအဲ့မှာဂျပန်ကလည်းပဲဟာငါနိုင်ငံကဂျပန်တယောက်ပဲပါတာတယောက်ပဲအသက်ကလွတ်မြောက်လာတာအင်မတန်ကံကောင်းတယ်ဆိုပြီးတော့အားရဝင်တာသူ့ကိုဂျပန်မှာကျိုးတယ်ကြိုပြီးတော့သူ့ကို promotion တွေပေးပါတယ်ပေးနေမိသားဌာနမှာနာမည်ကြီးအကုသိုလ်များနော်တမန်းကိုကျွန်တော်ကဘယ်တော့မှဖုံးလို့မရဘူးတမန်က3လအတွင်းမှာတိုက်တက်နဲ့တင်မောင်းနစ်တဲ့အကြောင်းခေစစ်တွင်းကြရေးထားတဲ့စာအုပ်တော့ထွက်လာဟာအဲ့စာအုပ်ကဘယ်သူရေးထားလဲဆိုတော့ Ocean Blue ဘေးမှာကတ်ရက်နေတဲ့လူတယောက်အဲ့ဒီလူကအမေရိကန်စာရေးဆရာအဲ့ဒီစာရေးဆရာရေးတဲ့ခုံချပြီးသူနည်းသူဟန်နဲ့လွတ်လာတဲ့စာရေးဆရာအဲ့ဒီစာရေးဆရာဆေးရုံနေမှာတက်ပြန်ဆင်းလာတဲ့အချိန်မှာသူမှတ်မိသည်မှစာအုပ်ရေးတာအဲ့ဒီစာအုပ်ထဲမှာအိုဆုံလိုအကြောင်းပါတယ်ကျွန်တော်ဘီနားမှာရပ်နေတဲ့အသက်ငယ်ငယ်အသက်လက်နော်40ပတ်ဝန်းကျင်ရှိတဲ့ဂျပန်တယောက်အဲ့ဒီဂျပန်ဟာအရှက်မရှိမိမတွေခေါ်တဲ့အချိန်မှာမိမတန်နဲ့អော်ခဲ့ပြီးတော့ကနုတ်ကရလှုပ်ပြီးတော့ဒီမဟိုတက်ကလေးတွေဆင်းသွားတယ်ဆိုတော့ထည့်ရေးလိုက်တာရေးလိုက်တော့မှဒီကဘာလုံးကဟာအင်တာဗျူးလုပ်ထားတဲ့အိုဆုံလိုသူတယောက်ပဲပါတာလေဂျပန်ကအာအိုဆိုနိုကဒီလိုကြီးပါလားနော်ဒီလိုကြီးပဲဟောမိမတယောက်ကိုအသက်ကိုလဲပြီးတော့သူယူသွားတာပါဘာညာဆိုပြီးတော့အရန်နာမည်ပြတ်သွားနာမည်ပြတ်တော့ဂျပန်လည်းပဲနာမည်ပြတ်တာပေါ့ဂျပန်ဟာအိုဆိုနိုဆိုငါတို့လူမျိုးငါတို့နိုင်ငံတော့သွားပြီးပြစ်ဆုံးတဲ့ဖြစ်ပြီအဲ့တော့မှမိမအဲ့အိုဆိုနိုကိုဒီဘက်ဆက်စားစစ်တယ်စစ်တော့အိုဆိုနိုကသူကအရန်ကြောက်တော့ဟုတ်တယ်ကျုပ်ပေမှဆိုလို့လှုပ်တယ်အမှန်တိုင်းဝင်ခံတယ်အေးဟိုလှုပ်ပြုတ်ကွာဖြုတ်ပြလိုက်တယ်ဖြုတ်ုံတော့အကြောင်းမဟုတ်ဘူးသူကအေးဆေးပဲအဲ့ဒီချိန်မှာသူ့တဲ့ပြဿနာကဘာလဲဆိုတော့ဆာမူရိုင်းနေဆာမူရိုင်းတွေကမဇလန်ကကြလာပြီ။နင်းအိုဆုံလုံးနင်းကြောင့်ငါတို့ဂျပန်လူမျိုးဂျပန်နိုင်ငံတိုက်ခါကြတယ်။အဲ့တော့အဲ့ဒီတိုက်ခါကိုဆယ်တဲ့အနေနဲ့မင်းတောင်းပန်ပြီးတော့မင်းကိုမင်းတတ်သေးပြလာ။ဟာကြောက်ပါလေဆိုလို့ဘယ်တတ်သေးပြဘယ်တတ်သေးမှလဲနော်။အေးမင်းမတတ်သေးရင်တပတ်အတွင်းငါတို့လာတတ်ပေးမယ်ဆိုတော့မှဒုက္ခရောက်တာ။အဲ့တော့အိုဆုံလုံးဘာလုပ်လဲဆိုတော့အိုဆုံလုံးရုပ်ပြက်တယ်ရုပ်တွေပါတွေဖြစ်လိုက်တယ်ပြီးတော့နာမည်တွေပါတွေပြောင်းတယ်ပြီးတော့တော်သွားပြီးတော့တရွာပြီးတရွာလှည့်ပတ်ပြီးတော့အသက်ရှင်သွားတယ်နောက်ဆုံးသေသွားတယ်တော့ကျနော်အဲ့ဒါကိုစလို့ကြောင့်အမှန်အဲ့တော့ကျွန်တော်တို့ကငါနိုင်ငံငါဂျပန်တယောက်ဒီလိုလှုပ်သွားတာဂျပန်ဆိုကဘယ်လိုတော့ပြန်မလဲအဲဒီကိစ္စကျွန်တော်တို့တင်ကန်းကယူစီရကြာလို့ရှိရင်ဒီအိုဆိုနိုကြောင့်တောက်လူနောက်သားတွေမပြောနဲ့ဗျာမပြောမေ့သွားမှာပေါ့ဒါမှဂျပန်နားလေဂျပန်နေသိတယ်တမန်ဆိုတာလိန်လို့မရဘူးဖုံးထားလို့မရအဲ့ဖြစ်ခဲ့တဲ့အမားတွေကနေပြီးတော့ငါတို့ဘာတင်ကန်းစာပြန်ယူမလဲအဲ့ဒီလိုစဉ်းစားပြီးတော့အိုဆိုနိုအကြောင်းကိုမူလာရန်ပြအကြောင်းသုံးစာအုပ်မှာပြဋ္ဌာန်းပြလိုက်တယ်ဘလောက်ကောင်းလဲ
ပြတ်တမ်းပြီးတော့ဆရာဆရာမတွေအများအားပြောတယ်ငါတို့နိုင်ငံမှာအဲ့အုပ်ဆုံးတော့ရှိတယ်အဲ့အုပ်ဆုံးတော့ကြောင့်လူမျိုးသိက္ခာနိုင်ငံသိက္ခာကြခဲ့တယ်မင်းတို့ဘယ်တော့မှနောက်ဆက် never အုပ်ဆုံးတော့အုပ်ဆုံးတော့လေးတွေမင်းတို့ပြတ်ဖြစ်စင်နေတော့ဘယ်ဂျပန်လေးမှလည်းအုပ်ဆုံးတော့မဖြစ်တော့ဘူးအုပ်ဆုံးတော့ဆိုရင်အရန်မုန်းတယ်အုပ်ဆုံးတော့စိတ်ဓာတ်ကိုအရန်ဆက်ဆုပ်တယ်အဲ့ဂျပန်လေးတွေဟာသူ့နိုင်ငံအတွက်ဘယ်တော့မှအုပ်ဆုံးတော့မဖြစ်တော့ပြောချင်တာသမိုင်းကိုညာလို့မရဘူးမှားနေတာကိုကျွန်တော်တို့သင်္ကန်းစာယူပြီးတော့အနာဂတ်တွေအကောင်းဆုံးဖြစ်လို့အဲ့တော့မှားပါတယ်ဆိုမှတော့မှားတော့မှားပါတယ်လို့တောင်းပန်ရတဲ့စိတ်သက်သတ္တိကျွန်တော်နိုင်ငံမှာရှိဖို့လိုတယ်တကယ်သာရှိလို့စိတ်သက်သတ္တိကောင်းတဲ့လူမျိုးဆိုလို့ရှိရင်တပည့်တော်တို့မှားမိပါတယ်ဖရာအဲ့လိုတောင်းပန်ပါလားဇဟန်တန်ဃာတွေနဲ့မှားခဲ့တဲ့ကိစ္စမျိုးဒီနေ့ထိတော်မှန်တာမကြသေးဘူးဒါပေမဲ့နောက်ဆုံးကြတာတော့ကိုထင်းနေဦးနော်သူအဲ့ရတန်ဃာတော်တွေကိုတပည့်တော်မှားပါတယ်ဗျာတောင်းမှန်တယ်တောင်းမှန်တော့ဟိုဟာသပိတ်လှန်ပေးတယ်ဒါဒီလိုပဲဖြစ်သင့်မယ်ကိုမှားတယ်ထင်လို့ရှိရင်ဟာတပည့်တော်တို့ကမှားပါတယ်ဗျာတကယ်ပဲမိโกဘုံကြီးထင်လို့ပါဗျာဆိုပြီးသွားပြီလေဟိုတခါတည်းလေခင်ဗျားတို့ကလည်းနောက်ကလိုက်တွေးလေကျွန်တော်ကအများကြီးဖော်ပြီးရင်သိပ်ရတာမရှိဘူးဟိုဒဲ့ပြောရင်သိပ်မကောင်းနည်းနည်းလေးကိုယ်သွင်းတက်တယ်ကြီးသွင်းပင်နတီးရရတာမရှိဘူးပြရဲဝိဝိုက်ပြီးတော့ဝင်သွားတာတိတ်လှတာဗျာကျွန်တော်ကနည်းနည်းတောင်းကန်ကစ်ကလစ်ပေးလိုက်ရင်ခင်ဗျားတို့ကကောင်းတက်သွင်းလိုက်လေဗျာအဲ့တော့ပြောကျင်တာနော်စိတ်သက်သက်တိအဲ့လိုရှိအဲ့တော့အဲ့စိတ်သက်သက်တိမျိုးမှာမမွေးနိုင်ဘူးဆိုလို့ရှိရင်နော်ဟိုကျွန်တော်တို့လိုချင်တဲ့စောစောကျွန်တော်တို့ပန်းနိုင်ဖြစ်တဲ့နော်ဘုကြောင့်လိုချင်တဲ့နေရာရောက်မှာမဟုတ်ဘူးအဲ့တော့နောက်ဆုံးနေနဲ့ပန်းနိုင်ရှိတဲ့နေရာကိုဘယ်လိုသွားလဲဘယ်လိုသွားရင်ကောင်းလဲဆိုတာလေးကိုเนาะကျွန်တော်ဒါကျွန်တော်ခွေနားထောင်တဲ့သူတွေဆိုလို့ရှင်တော့သိပါလိမ့်မယ်เนาะဒီကောင်းစင်နဲ့လဲ like all like ရောင်းကြီးတွေရှိလို့ဒါလေးကဒီခက်မှာလဲလိုအပ်တဲ့ထင်တော့အဲ့ဒါလေးပြောပြီးကျွန်တော်ဤကောင်းချုပ်ပါမယ်အဲ့ဒါတရုတ်ဝတ္ထုတို့လေးပါတရုတ်နိုင်ငံကတရုတ်စာရေးရှာရေးတဲ့ဝတ္ထုသူက Chinese literature မှာအင်္ဂလိပ်လိုဘာသာပြန်ပြီးရေးတယ်အဲ့ဒါကိုဖတ်ပြီးတော့ကျွန်တော်ပြောတယ်ကောင်းစင်က2 by 2အဆုံးလိုက်အဆုံးလိုက်ပေါ့နော်နှစ်ခုတည်းနှစ်ခုတည်းပြောလို့ရတာပေါ့ဟုတ်တရုတ်နိုင်ငံမှာတဲ့ဂေါ်လီယိုဆက်တောင်တန်းရှိဂေါ်လီယိုဆိုကျွန်တော်တို့ရှမ်းယုံမှာရှေးယုံမှာနောက်ယုံမှာဆိုတောင်တန်းကြီးအဲ့တောင်တန်းကြီးမှာအင်တာမနာမည်ကြီးတဲ့တောင်ကြားတစ်ခုရှိတယ်တောင်ကြားနာမည်ကအသေးခွဲတောင်ကြားဘာလို့အသေးခွဲတောင်ကြားခေါ်တယ်ဆိုတော့ပါတယ်ကျွန်တော်မပြောတော့ဘူးတောင်ကြားရဲ့ထူးခြားချက်ကကျွန်တော်တို့ထိတ်ကစတိုင်း10မီတာအလျားတိုင်း10မီတာအောက်ဆုံးကတိုင်း10မီတာဘယ်နေရာကတိုင်း10မီတာအကွာဝေးရှိတဲ့တောင်ကြားအဲ့ဒီတောင်ကြားရဲ့အောက်မှာအင်မတန်ရေစီးတန်တဲ့စမ်းကြောင်းရှိအဲ့ဒီတောင်ကြီးမှာကျဆားတာကတောင်စိတ်တွေကျဆားတယ်တောင်စိတ်ကပြင်ပအသွင်ပြင်ကကျွန်တော်အရက်ထဲကစိတ်တွေအလုံးထည့်ကြည့်တယ်အထီအမှောက်ဂျိုးပါတယ်မုတ်စိတ်မွေးတွေပါတယ်အဲ့ဒါအသွင်တရံအကြီးအသေးကြတော့တောင်စိတ်ထီးတကောင်ဟာတစ်ခါခုန်ရင်6မီတာခုန်နိုင်တယ်အမတကောင်ဟာ9မီတာကျော်ခုန်နိုင်တယ်နောက်ဒီတဲ့ကောင်နဲ့အကြီးသေးကတစ်ခါခုန်ပြီးရင်ခွာလေးပဲထောက်နေရလို့မလို့ခွာတနေရစားအမာရရင်အဲ့တနေရမှာခွာထောက်ပြီးတော့လို့ဆက်ခုံသွားနေတနေ့ကျတော့တဲ့မိုးဆိုးတက်တိုက်ကအဲ့တောင်စိတ်တွေကိုတွေ့အဲ့ချိန်မှာတောင်စိတ်ကအင်မတန်ဈေးကြီးတယ်တရုတ်နိုင်ငံမှာသူရွှေအိုးတွေ့လို့ဝင်းတာဒါပေမဲ့ခေါင်းဆောင်လောက်တဲ့လူကအင်မတန်မှအမျော်မြင်ရှိတယ်သူတပည့်တွေပြောတယ်မင်းတို့တောင်ကြီးမှာတော့မပြစ်နေတော့တဲ့ပြစ်လိုက်ရင်အဲ့ကောင်လည်းအခုံပြန်ကြော်လာတဲ့ကောင်လည်းမင်းတို့အကောင်တိုင်းကိုမိအောင်မပြစ်နိုင်ဘူးတဲ့ပြီးတော့တောင်စိတ်ကသူတန်ရသူရှာနဲ့ပြန်ရက်လိုက်တာနဲ့တန်ရပျောက်တယ်လို့တရုတ်တွေကယုံကြည်ထားတယ်အဲ့တော့လောလောတဲ့ဒီအသေးခွဲတောင်ထိပ်ကိုရောက်အောင်တောင်စိတ်တွေကိုအောက်ကနေပြီးတော့မောင်းပစ်လိုက်အဲ့ဒါဆိုတောင်ထိပ်ရောက်လိုက်ဆောအောက်ကနေပြီးတော့လူအားခွေအားနဲ့မောင်းလိုက်တောင်စိတ်တွေပြေးဒီတောင်ထိပ်ရောက်တောင်ထိပ်လည်းရောက်တော့ဒီဘက်ကိုခုံလို့လမ်းကြည့်အောင်10မီတာသူတို့ခုံနေတာက6မီတာမလွတ်တော့ဘူးမလွတ်တော့အဲ့မှာပြာနဲ့ဘာဖြစ်နေမှမသိဘူးအဲ့အောက်ကနေပြီးတော့တနားနဲ့ချိန်ထားပြီအဲ့မှာတောင်စိတ်မကြီးတကောင်ကလွတ်မလားဆိုအောက်ဆင်းလာတယ်တိုင်းဆိုပြပြတယ်တောင်စိတ်မကြီးသိသွားဘလူးမှမဆင်းရတော့ဆင်းလို့မရဥစ္စာလည်းသိရောတောင်စိတ်ကလေးတကောင်ကကံကောင်းရင်လွတ်မယ်ကွာဆိုလှမ်းခုံရတာ6မီတာလည်းကြောက်အောင်ပြုတ်ကြရည်တဲ့ကြွားတယ်ဘွမ်းငယ်အဲ့မှာမုတ်ဆိုးကောင်းဆောင်ကဘာပြန်စဉ်းစားလဲဆိုအေးငါတို့ပြစ်တဲ့အချိန်မှာတဲ့အကြောက်လွန်ပြီးခုနတောင်စိတ်ကလေးလိုခုံချရင်တောင်စိတ်လေးရေစီးတန့်နဲ့ချောင်းနဲ့မျောပါသွားလိမ့်မယ်ငါတို့ရမှာမဟုတ်ဘူးတဲ့အဲ့တော့သူ့တစ်ဘက်သုံးရောက်ကိုမင်းတို့ပြန်ဆင်းမင်းတို့စမ်းချောင်းရောက်တဲ့အခါမှာအချက်ပေးခရမဟုတ်လိုက်အဲ့ကြမှာငါတို့စပြစ်ငါတို့ပြည့်လို့ကြောက်ပြီးခုံချတဲ့တောင်စိတ်မျောမပွားအောင်မင်းတို့တာဝန်ယူကောမတင်ဟုတ်တပည့်တော်အောင်အောက်ဆင်းသွားတယ်သူတို့တနက်နဲ့ချိန်ထားတယ်
တောင်ဆက်တွေပြာခတ်နေဒီဘက်လည်းပွားလို့မရဘူးအောက်လည်းဆင်းလို့မရဘူးပြာခတ်ပြီးရောက်ရက်ခတ်နေအဲ့ဒီချိန်မှာတပည့်တယောက်ကနေပြီးတော့ခေါင်းဆောင်ကိုမေးတယ်မဟုတ်ဆိုခေါင်းဆောင်ဆရာတောင်ဆက်တွေပြာခတ်ဒါပေမဲ့အဲ့ဒီကဘာဆွန်းမှာတောင်ဆက်ကြီးတကောင်ကြည့်လိုက်တော့အလုံးထဲရတဲ့နှစ်ဆလောက်ရှိတယ်ကျန်တဲ့ကောင်နေအဲ့ဒီကောင်ကျန်တီတီညီနဲ့ကောင်းငင်မော့ကြည့်လိုက်ဒီဘက်ကိုကြည့်လိုက်ဘာလုပ်နေတာလဲတဲ့ဆိုတော့မိုးစိုးကောင်းဆောင်ကပြန်ပြောတယ်အဲ့ဒါသူတို့အဖွဲတဖွဲလုံးပြန်ခေါင်းဆောင်ဖြစ်နေပြီသူတို့တောင်ဆက်ကြီးအကုန်လွတ်မြောက်ရလွတ်မြောက်ကြောင်စဉ်းစားနေတာဒူတယ်တဲ့စောင့်ကြည့်အဲ့ချိန်မှာအဲ့ဒီတောင်ဆက်ခေါင်းဆောင်ကြီးကောင်းငင်မော့အင်တန်လင်းတဲ့တီကြည့်တဲ့အတန်អော်လိုက်အဲ့အော်တယ်လဲဆုံးတော့ခုနပြာခတ်ရောက်ရခတ်နေတောင်ဆက်ကြီးနော်ဒီဘက်တစုဒီဘက်တစုနှစ်စုခွဲပြီးတော့ရက်ဟာမိုးစိုးလေးအရန်အောင်ဟုတ်တာဟာဆရာဆရာကြည်သမောင်းမှာနှစ်စုခွဲချက်တယ်ဘာဖြစ်တာလဲအေးငါလည်းပဲအဲ့အတွေ့အကြုံမရှိဘူးဒါပေမဲ့မင်းတို့သေချာကြည့်စမ်းတဲ့ခေါင်းဆောင်လုပ်တဲ့ကြွာနော်ပို့ပြီးတော့ observation ကောင်းတယ်ဟိုဘက်မှာအသက်ကြီးတဲ့တောင်ဆိတ်ဒီဘက်မှာအသက်ငယ်တဲ့တောင်ဆိတ်ဒီဘက်ကတနည်းအားဖြင့်မျိုးဆက်ဟောင်းဒီဘက်ကမျိုးဆက်သစ်နှစ်စုတော့မှခွဲရနေတယ်တခုတော့လုံးလိမ့်မယ်အဲ့ဒီအချိန်မှာပဲခုနတောင်ဆိတ်ကောင်းဆောင်ကြီးအဲ့နှစ်တန်းကြားတွေကဟိုဘက်လျှောက်လာဒီဘက်လျှောက်လာလျှောက်တယ်လျှောက်ပြီးတော့တောင်ဆိတ်အငယ်လေးနှစ်ကောင်ကိုစူးဆိုက်ပြီးကြည့်လိုက်သူကြည့်ခံလဲရတဲ့တောင်ဆိတ်ကလေးနှစ်ကောင်ခြောက်နဲ့ဆိုလှည့်ထွက်ပြီးတော့ဒီဘက်အသက်ကြီးတဲ့တောင်ဆိတ်ဒီနာပါရက်မဟုတ်ဆိုးကောင်းဆောင်နားလဲလိုက်တယ်သူ့တပည့်တွေပြောတယ်မင်းတို့တေချာကြည့်အည်အတွက်ညှိနေပြီအဲ့ဒီနှစ်ကောင်ဒီဘက်လည်းလျှောက်တော့ဟိုဘက်နဲ့ဒီဘက်နဲ့အည်အတွက်တူနေပြီကွာတယ်တခုခုလှုပ်ဖို့တေချာတယ်အဲ့ဒီခေတ်မှာတောင်ဆက်ကြီးကောင်းကင်ကိုမော်တယ် not the jain imitan အောင်မြင်တဲ့အတိုင်းကြီးနဲ့အမိန်ပေးလိုက်တယ်အဲ့ဒီအမိန်ဆုံးမှာဒီဘက်ကမျိုးဆက်ဟောင်းတောင်ဆက်တကောင်ဒီဘက်ကမျိုးဆက်တောင်ဆက်တကောင်နှစ်ကောင်တွဲပြီးတော့အရှိန်နဲ့ပြေးထွက်လာတယ်ဘယ်ကိုပြေးလဲဆိုတော့ဒီတောင်ထိပ်စီကိုဒီလိုမြာဥဒရံဆုံအောင်ပြေးမြာဥဒရံဆုံလိုက်တဲ့အချိန်မှာအသက်ငယ်တဲ့တောင်ဆက်ကလေးစခုန်လိုက်တယ်စကမိုင်းတွင်မှာအသက်ကြီးတဲ့တောင်ဆက်ကြီးစခုန်နောက်ကလိုက်ခုန်လိုက်တယ်အဲ့ဒီမှာဆိုင်းရှာသူ့ခေါင်းစဉ်ကိုပြန်ပေါ်ပေးလိုက်တယ်မုတ်ဆိုးတွေအားတဲ့ကြည်နေအတွေးကိုစီတပြိုင်တည်းတွေးတယ်ကြည်စားမင်းတို့မုတ်ဆိုးတွေရဲ့တနတ်နဲ့ပြစ်တာတော့မခံနဲ့ကိုယ့်ကိုခုံချတတ်တယ်မလွတ်မှန်းသိရတကောင်နဲ့ခုံချရင်နှစ်ကောင်တွဲခုံချလို့အမိန်ပေးတာဖြစ်မယ်သူတို့တွေးတာနော်ဒါပေမဲ့မြင်နိုင်ရတဲ့မြင်ကွင်းဟာသူတို့အတွေးလုံးဝမှားသွားပြီဆိုတော့တတ်တယ်ပြလိုက်တယ်6မီတာမှာအသက်ငယ်တဲ့တောင်ဆက်ကလေးပြုတ်ကြတယ်စကမိုင်းတွင်နောက်လိုက်ခုံတဲ့တောင်ဆက်တို့ဇာဟောင်းကြီးကောင်းထိုးပြလိုက်အဲ့ဒီကောင်းမို့တဆင့်နေပြီနောက်တဆင့်ခွန်လိုက်တာဒီဘက်တောင်ထက်ကိုတောင်ဆက်ကလေးရောက်သွားပြီရောက်သွားတဲ့အချိန်မှာအဲ့ဒီတောင်ဆက်ကလေးကငါပန်းနိုင်ရှိရတနည်းအားဖြင့်သေခြင်းကလွတ်တဲ့နေရအမှောင်နဲ့အလင်းရှိတဲ့နေငါရောက်ပြီအားရဝင်းတာနဲ့ထပ်ပေါ်လိုက်အဲ့ဒီတောင်ဆက်ကကြွေးကြော်တာနဲ့အတူပဲခေါင်းကိုအချိန်နဲ့အနှင်းခံလိုက်ရတဲ့တောင်ဆက်ကြီးရေထဲပြုတ်ကျသွားတယ်ဘွမ်းကြည့်နေမှာပဲတဲ့ဒီဘက်ကအသက်ကြီးတဲ့တောင်ဆက်တော်ဒီဘက်အသက်ငယ်တဲ့တောင်ဆက်တကော